Alumina. Tiniga masla sakuye ni chano yeda mana bang lai shuli ba aluming la ba kian yi ga nau ta ta yin ti yin ta nai de da ma ta tain lai ba ba bi ero chano ye yin ti ya si man che ga ta phi phi ta phi phi ni sa la bi bo no Maniga chai tu ma so yin da nya ta kaung di thuru ga di sit tat ne tat yin ne be paw no sit tat ne be yak kwet de ma chi de aing di ma me paw de so bi lo sit mu tan kha wo lu de wo win phan bi lo tat de wo kho twa ba bi me le nai da ma ho do a lo da wo chi chin a phi sit tat ga Ludego, a tether, panny label. Through some murare, name me maro, Truga Ogini at the Saint Locambido, Taitulu, the Tolanta diga, Satotare niabo, no? The Simutan Mugo, accounted for Widelu, a year you may suddenly, I mujara, nyabe the gaunji, ain't my win pamido, Lupanababe, Lupamido. စစ်တပ်တွေကိုခေါ်သွားတာပေါ့အဲ့တော့ပြောချင်တာကတည်ရင်တွေကအဓိကပဲကျွန်တော်တို့ကိုအုပ်ချုပ်နေတာစစ်တပ်ကအုပ်ချုပ်နေတာမှန်မှန်ပြပါအုပ်ကြီးတွေကသူတို့ရဲ့အတုံးချခံပဲဒီအုပ်ကြီးတွေနန်းစီတန်တွေကစစ်တပ်ရဲ့အတုံးချခံဆိုတာပို့ပြီးထင်ရှားလာတယ်အဲ့တော့အကြံဖက်အဖွဲ့စီဒီမှာချင်းအတူတူပဲဆိုတာပို့ထင်ရှားလာတယ် တချို့ရက်ွက်တွေမှာတော့တအိမ်တွေကသားဝတ်တမဲ့ကိုသုံးရုံလုံးမဲပေါလို့အုတ်ကြီးကိုကောက်ပြန်ရိုက်ခွဲတယ်ပေါ့နော်ကောက်ပြန်ရိုက်ခွဲတော့နောက်ဆုံးကြတော့အဲ့ဒီရိုက်ခွဲတဲ့အဖေကလွတ်မြောက်သွားပြီးတော့စစ်တပ်ကလာဖမ်းတဲ့ခါမှာလူအုတ်ကြီးနဲ့ဝိုင်းပြီးတော့ခုခံလိုက်တဲ့ခါကျတော့စစ်တပ်ကတနက်ဖောက်ပြီးတော့ဒီအဲ့ဒီမိသားစုကတော့လွတ်မြောက်သွားတယ်ဆိုပြီးတော့ဒါမျိုးသတင်းတွေလ
အဲ့တော့ဒါတန်လင်းမြို့မှာပေါ့အဲ့တော့သူတို့ကတော့ဒီနီးမျိုးစုံနဲ့ဒီအပေါ်ကတစ်မျိုးပြောအောက်ကတစ်မျိုးပြောတွင်နေမျိုးစုံဖန်ပြီးတော့နောက်ဆုံးကြတော့စစ်တပ်ရဲ့ပုံစံနဲ့ပဲလှုပ်ရှားနေတာတွေဒီပုပ်ပွေလေးလင်းကြီးကိုတွေးလာတော့ပြည်သူကနီးမျိုးစုံနဲ့ပြန်လဲခုခံဖို့လိုအပ်တယ်အဲ့တော့အမျိုးသားညီညွတ်ရေးအစိုးရအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကလည်းဝန်ကြီးချုပ်ကိုတိုင်ကပြီးတော့အမျိုးသားညီညွတ်ရေးအစိုးရကပြောရေးဆိုခွင့်ရှိသူကိုနေဖုံးလက်ကိုတိုင်ကအခုကသူတို့ကပြောဆိုထားပြီးသားပါသူတို့မကြခင် hotline channel တခုကိုဖွင့်ပြီးတော့မယ်ပြည်သူတွေဆက်သွယ်ပြီးသတင်းပေးဖို့နောက်ပြီးတော့ဒီအခုပြောနေတဲ့လူတို့များအားလုံးကိုဘယ်သူလဲဘယ်ဝါလဲဘယ်မျိုးနေကလဲဘယ်ရက်ွက်ကလဲဆိုတာသတင်းပေးဖို့အဲ့ဒါကိုထိထိရောက်ရေးယူမယ်ဆိုတဲ့အကြောင်းပြီးတော့ထိထိရောက်ရေးယူမယ်ဆိုတဲ့အကြောင်းညာပြီးတော့ပြည်သူတွေကိုလည်းအကူအညီပေးမယ်ဆိုတဲ့အကြောင်းတခါအန်ယူဂျီအစိုးရရဲ့ဝန်ကြီးဥယင်မုံကလည်းလေးမျိုးလေးစားနဲ့ပြည်သူတွေလှုပ်လို့ရတယ်ဆိုတဲ့အကြောင်း PDF ထဲကိုဝင်လို့ရတယ် EAU တွေ EAU တွေရဲ့တက်တီထဲဝင်လို့ရတယ်နောက်လူမျိုးဒေတာမှာရှိတဲ့ဒီအစိုးရဝန်တန်းပေါ့နော်လူမျိုးဒေတာတွေကအစိုးရဝန်တန်းတွေမှာဒီလှုပ်ဆောင်လို့ရတယ်ဥမာကျန်းမာရေးတို့ကြောင်းတို့ပေါ့နော်အိမ်မာတွေလှုပ်ဆောင်လို့ရတယ်နောက်တစ်ခုကကြတော့လွန်မြောက်ဒေသမှာတခြားတာဝန်တွေထမ်းဆောင်လို့ရတယ်သူတို့ကိုဆက်သွယ်ပါပေါ့အဲ့တော့ပြောချင်တာကတော့အမျိုးသားညီညွတ်ရေးအစိုးရကလည်းဒါဒီကိစ္စကိုအရေးယူပေးမယ်ဆိုပြီးတော့ပြောနေပါပြီနော်တရားဝင်ပြောနေပြီဝန်ကြီးချုပ်မန်ဝင်းခွန်တိုင်းမန်ဝင်းခန်တိုင်းခန်ဝန်ကြီးချုပ်ကိုတိုင်းပေါ့နော်မန်ဝင်းခိုင်တန်းပေါ့နော်ဝန်ကြီးချုပ်ကိုတိုင်းပြောဆိုနေပါပြီအဲ့တော့
ဒေဂျာတစ်ခုကတော့ပြည်သူတွေကဆက်သွယ်มาရမှာပြည်သူတွေကလုတ်ပြီးมาရမှာပေါ့အခုလိုပေါ့ဟိုသူတို့ကတော့ညာညာကြီးတကောင်ဟိုဒါကြိုက်ထူมาဖြစ်သွားသလိုညာကြီးတကောင်အုပ်ချုပ်ရေးမှုတွေနဲ့ပေါင်မြို့နယ်နဲ့လာဝကတွေနဲ့ပေါင်ပြီးတော့အဘေးအင်းကတော့မဲပိုက်မဲပေါက်ပါတယ်ဆိုမဲလဲနှိုက်တာမတွေ့ပဲနဲ့အတင်းချက်တရက်ွက်ကို2ယောက်3ယောက်ဝင်ဖမ်းခေါ်ရတဲ့ပုံစံမျိုးတော့ဝင်ဖမ်းတဲ့သဘောမျိုးပေါ့အဲ့ဒီအိမ်မှာလူမရှိဘူးဆိုရင်ဒီကလေးတွေကမရှိဘူးဆိုရင်မိဘကိုနောက်နေစည်ရင်ပို့ဖို့နောက်နေလာပြီးလဲ yes လာရှင်သူတို့စီမှာလာရှင်ဖို့ဒါမျိုးဖိအားပေးနေတာမျိုးတွေလည်းလုပ်နေပြီပေါ့အဲ့တော့ရှင်းရှင်းပြောရရင်တော့ဒါအားလုံးရဲ့အရေးဖြစ်သွားပြီเนาะတနိုင်ငံလုံးရဲ့အရေးဖြစ်သွားပြီအဲ့တော့အားလုံးကဒါညီညီညာညာနဲ့ခုခံမှုပဲလို့တာသက်ဆိုင်ရာပကဖတွေတော်လိုင်းအဖွဲ့အစည်းတွေကလည်းသဆိုင်ရမျိုးနေတိုင်းရက်ွက်တိုင်းမှာတနိုင်ငံလုံးအတိုင်းတာနေဒီစာရီထုံနေကြပြီပေါ့နော်စာရီထုံနေကြပြီသူတို့ကိုဆက်သွယ်ဖို့အဓိကကတော့ဒီအမျိုးသားညွှန်ရေးအစိုးရကဒီနိုင်ငံရေးနီလန်းနေဒီစစ်ရေးနီလန်းနှစ်ခုနဲ့ဖြည့်ရှင်းမှာပေါ့ဟောနိုင်ငံရေးနီလန်းနဲ့ဖြည့်ရှင်းဖို့လည်းညှိနှိုင်းမှုတွေလုပ်နေလို့စစ်ရေးနီလန်းကတော့ဒီကိုယ့်ရဲ့နေမြေတွေပို့ပြီးတော့ကျေပြန့်လာရင်တို့လာပြီးလူပါဝါလို့မရတော့ဘူးပေါ့ဒါမျိုးနီးတွေပေါ့နော်အဲ့တော့ဒါကလက်ရှိဖြစ်ပေါ်တိုးတက်မှုတွေပေါ့အဲ့တော့ရန်ကုန်လေစိမ်းမှာဆိုရဲလူတွေကတခါပြေးကြက်ပြီးပြေးနေသလိုအော်ဒီရန်ကုန်လေစိမ်းမှာလည်းအဲဒီပြောသလိုနေဆက်တွေမှာလည်းဒီ KNU ထိန်းချုပ်ထားတဲ့နေဆက်တရားတစ်ခုပါပေါ့နော်မနေ့က DW ဒရင်ဌာနကပေါ့နော်ဂျာမန်ဒရင်ဌာနတို့ရဲ့ဒရင်ဆောင်ပါတို့ကိုလည်းကျွန်တော်แชร์ပေးထားပါတယ်။အဲ့ဒီဂျာမန်ဒရင်ဌာနဒရင်ဆောင်ပါဆိုရင်အဲ့ဒီ KNU ထိန်းချုပ်ထားတဲ့ဒီယူရီးယားနယ်စပ်မှာဆိုရင်တစ်သားတရားလေးရနေတစ်ဆင့်ပဲဒီစစ်ဒီအခုလူငယ်တွေအများကြီးရောက်ရှိလာတယ်။ယူရီးယားစစ်တပ်ကလည်းတချို့တာဝန်ရှိတဲ့လူကမသိချင်အောင်ဆောင်ပေးပြီးတော့မဖမ်းမဲ့လွှတ်ပေးတာတွေလည်းရှိတယ်။အဲ့သူတို့နောက်ပြီးတော့ဟိုဒီလူတွေကယူရီးယားနိုင်ငံမှာဒီလောအစည်းပပေါ်နဲ့ရတာဖြစ်တဲ့ယူကနိုင်ငံကကမ္ဘာပေါ်မှာသူတို့ရဲ့ကိုယ်ပစ္စည်းတွေရှင်ပြိုင်ဈေးထုတ်ရောင်းချလို့ရအောင်ဖြစ်တဲ့အတွက်သူတို့မသိကြအောင်ဆောင်ပေးနေတယ်တချို့တွေတော့အဖမ်းတာပေါ့နော်အဲ့တော့အဲ့ဒီမှာ DW သတင်းဌာနကဒါအကျယ်တဝင့်ဆောင်ပါရေးထားပါတယ်နော်ဒီ DW သတင်းဌာနဆိုတာဂျာမန်သတင်းဌာနပါနော်အဲ့တော့ DW မှာလည်းဒါဟို DW TV news မှာလည်းပါပါတယ်အဲ့တော့ပြောချင်တာကတခါထိုးပြင်ကုလသမဂ္ဂအတွင်းမှုချုပ်ကိုတိုင်ဒါတော့သူကတော့ထုံးစံအတိုင်းရှုတ်ချတာပေါ့နော်သူကတော့ဒါဒီလူခွင့်ချုပ်ဖောက်မှုတွေအကြီးအကျယ်ဖြစ်မဲ့နိုင်ငံမှာအကြမ်းဖက်မှုတွေအလုံးရပ်တန့်ဖို့ဒါရှုတ်ချတယ်ပြောဆိုမှုတွေလည်းပြောတာပေါ့အဲ့တော့ပြောချင်တာကဒါကဟိုအလုံးတတိဒီအလုံးကတတိတရားနဲ့ဒီကမ္ဘာသတင်းဌာနကြီးဒီမှာဟိုပါနေပါပြီအဲ့တော့ကျွန်တော်တို့ကဘာဖြစ်စင်နေသွားပြီးတော့သတိထားမိလဲဆိုတော့ဘာဖြစ်စင်နေကျွန်တော်တို့သွားပြီးတိုက်ဆိုင်နေလဲဆိုတော့ရုရှားရဲ့ယူကောက်ပွဲနဲ့သွားပြီးတော့ကျွန်တော်တို့သင်ခန်းစာယူလို့ရတယ်ကျွန်တော်နိုင်ငံကဒီစစ်ကောင်းဆောင်တွေပေါ့နော်စစ်ကောင်းဆောင်တွေကအာဏာရှင်ကြီးတွေကျွန်ပိုင်ရှင်ကြီးများကရုရှားကိုသူတို့ကအရန်အားကြတာရုရှားကိုအရန်အားကြတာပြအဲ့တော့သူကတရုတ်နဲ့ဆိုင်ရုရှားရဲ့နိုင်ငံရေးပုံစံကိုအတုခိုးချင်တာအဲ့တော့ရုရှားမှာပူတင်ကသူ့ရဲ့အတိုက်ခံတွေကိုလည်းအကုန်လုံးဖမ်းဆီးထားတယ်နိုင်ငံကြီးလုတ်ခွင်လည်းမပေးဘူးဟိုတလောတော့ဆိုအတိုက်ခံကောင်းဆောင်နာမည်ကြီးတယောက်ဆိုရင်ထောင်ထဲမှာတော့တည်ဆုံသွားပြီအတူအရာပြောပါသေးတယ်။ तू ကအဲ့လူကိုလှုပ်ပေးမလို့ပါညာဆိုပူတင်ကပြောနေသေးပြီးမှပြောတာ။ပြီးတော့အခုရွေးကောက်ပွဲလုပ်တယ်။တနိုင်ငံလုံးမှာအကုန်လုံးကိုဖိနှိပ်ထားပြီးတော့ तू တယောက်တည်းဝင်ပြိုင်ပြီးတော့ဂျန်တဲ့ဟာလူတွေကဟန်ပြဝင်ပြိုင်ကြတာ။လင်းငါရောက်ပေါ့။တကယ်တမ်းမဲပေးတဲ့ခါကျတော့မဲရုံတွေမှာပြည်သူတွေကိုအတင်းကျပ်မဲပေးခိုင်းပြီးအဲ့ဒီမဲဆန္ဒပြတဲ့လူတွေမဲပေးမဲ့နေ့မှာမဲရုံတွေကိုမီးရှို့တဲ့လူကိုနိုင်ငံတော်ပုံကံမှုနဲ့အရေးယူမယ်ဆိုပြီးတော့ကြေညာပြီးတော့ရွေးကောက်ပွဲလုပ်တယ်အဖြစ်ပဲလုပ်လိုက်တယ်ရွေးကောက်ပွဲညမှာပဲ
tu ka 88 datama be ne yai gan nong ne nai ma le so bi lo a che ma shi jin nya bi tamara phi that jin nya la a lo putin ye yue kaw pwe poun san ne nangan yi poun san ko se a na shin nya tabo ja ne la a ku pye rin ma di a chan ma phat nyin chan yi lan sin lo nangan yi ni ne phye shin me lo pyo ni de tu nya ha putin ye nangan yi lan sin ko myin aw chi tha bu lo ba de a lo chano nangan ye a chan phat Say gongs on it. Putin load the loom, you gabama, do a lochina. Babutia legabama, damu to lo luya, two nangu. Pay no nangamala win biolo meadalo. Tua putting a yuga way campaign 19 yaga, pure megomas only. Tu da period, two nangu blue, kaima or lobby of Abajigo to blue ocho mesurasa, legile again, a chije bio sonia. Eram you nanga y piercing, the peasant nanga y piercing. Demugi si lo chinabi, party de chinabi. A daikani, tugu, man, nyong, lome sude, nanga in the mari, a golo, a town de cha. You got where we lumia, ubi muse on a peso. Pido, tugu, sanje, ne, pidu de go, a golo, town de chabi. Tua tu, tua, ti town tare, hands on nanga e party, de gongs on dine. You got where we can be. Janel ludi go, pidu ga, ton yangano, maybe, de ni yangano, maybe, tu de out de go, she's a she yangano, you bido. Yadapan gongs on lome. Nanga yi pungzam yugo putting a pantini de gaba lebam dananga, Russia nanga nanga yibe. Rogabaga ba tang lo ni lo bama lolumia. Eram you piercingu putting a let we lotara pietre. Si gongs onga, erago, ajanila. Ero, maniga. The apoquan apoy, bujo yosu apoquan apoy, and see to the apoquan aquay, Mahame Bubang Chobare, so the apoya, Piosagamia, ya gia inle, Turugale, the Nila de go sharp with me, a jammer and Nilang go sharp with me, a pudding lancing of Yora. Turuga, the Sayanashi, the Tigansongo, Tamrapi in and Nangayima and Nayabu, Turuga, ain't pee and in and win Babi me, Nangay lancing. Pirima, she did Nangay the Mari. Party di boma, a goose of many as ALV party, Somia as Elenlo, MSP lo, Mon party di party, no lahu party party, Eddie no po o party po, no? Pido Eddie Grano, Shambi, Bianca to join your council, SSPP. Throwiga, AP bones and in a Pidu machine, Nanga in the mining upon me. Put in pitching in Nanga in Lansingo, the Mabima county for Wujuzara. Pyojinaga, Yadapan, Chompu in a Yadapan, Anna, she sent a mail online to set Osu Anna Yashi Yego. Putin bozan me lo ma thoro ga thoro ga yat da bozan pyo mi tamara tu ko chin nya bi uniform chup bi aw ma tay yin tat phwet dine ta nang gan lo ko anan chin so mo au chup bi lo chin na lo me nang gan yi snit ji so da paw lwe ni bi pyo chin na ga gaba ji ga ba lo pe nai le lo lu de a long bin de ja de mi gon gaba ji ga ba ma ma lo pe nai ko putin le tu ko lo chin na lo ni da be America le a ya ne russia wo eri kaisa ne twat tai ma ma hote lo ba ma le win ba ma mo da di russia naingan ma shi de russia naingan da ri ga u chano lo myanmar naingan ma shi de ngg aso ya ne taw lan yi lo be ko ko taw lan ma ya ma pyo chin da ga ko naingan go ko ko taw lan bi ko ye ko ko ma tia au chout de lu go ko ga ma chin nat ba bu pyan cha me so de ni lan da le ga ba ma a phi badu ma win ba lo mya bu Ekula Magama le Palo Miabu, a gula maga, a twin mujoji piotulu, shocha bare, soyin bare, where to piolo yam, tuba ba ana mamishibu. Kula maga, a twin mujoji, soyin bare, lu piorjin hale, now tata di the kudi, Gaza kezabe. Gaza di Pobunia genevi, Gaza di res Israel Luchina lo nevi, American nanga in the mariga. Kudanga, no di dona di Joe Biden ya party, eh, to get taken a tello dog, a gongs on the Kudanga, your nevi. The Netanyahu ye asuya ga Israel anaga ko phyet si ni bi Israel ye gaba zakkon ma thi de aneta ko phyet si ni bi lat ma khan do bu lo pyo bi me le bdu ma ba ma lo lo bya pyo jin na ga a lo ko pyatana ko ko be phye shin ya ma phyet de ko pyatana ko ko be phye shin ya ma phyet da phyet de twe se ana shin ga aku lo lu ba wa ni de u chai tu phyet sin so ko aim ma nya yi de kaung la bi do Pian bi sui de lu, da mia dai de lu ne. Guo yin ba xi de yin da de gu mei bao de su bi. Da ka de pan si wa bi, da ka de se de de gu bu ta de ge sa ga. Da ha da mia dai pian bi sui a jiang pe qian da pi de. Da si mu dan gai da le mao dou. Da ka ai di er ha de ya ni bi ro. Ga li ding bi me, ga ding bi me.
တချို့ဒေတာမှာကျွန်တော်ထင်တယ်အေယာဗဒီမှာကြတော့အာပါဝါတဲ့မိသားစုတွေကိုတိမ့်သူစေယောကြီးပေးမယ်ဆိုတဲ့မက်လုံးတွေမက်လုံးတွေဒါကအဲ့ဒီပတ်စံဆိုတာလဲပေးမယ်လာစားကတသိန်းအဲသူတို့ကနာတော့ထောက်ပံ့ကြီးတွေဘာကြီးတွေစစ်ကြီးတွေအဲ့ဒါကြီးရှောက်ပေါင်းပြီးတော့သူက၄သိန်းကိုကြပြောပေးမယ်လေတကယ်လက်တွေ့မှာကြနေတဲ့တကယ်လက်တွေ့မှာတကယ်လက်တွေ့မှာရှိနေတဲ့အမှန်တကယ်စစ်သားတွေကိုတိုင်းတသိန်းကျော်ကျော်လာစားရပြီးမဝမလင်နဲ့အခုလက်နဲ့ချလိုက်တဲ့စစ်သားတွေအခုလက်နဲ့ချပြီးအဖမ်းခံရတဲ့စစ်သားတွေတိုက်ပွဲမှာကြောက်စွစစ်သားတွေကလူရုပ်သူရုပ်မပေါ်ဘဲအစာအိမ်စာပြက်လက်နေပြီးမူရီစေဝါတွေအဲဒီတုံးဆွဲထားတဲ့ပုံစံနဲ့ဆေးဆွဲနေတဲ့ပုံစံတွေအားလုံးကိုမြင်တွေ့ရတဲ့အခါမှာအခုကိုယ်မှာရှိနေတဲ့လက်ရှိကိုယ့်အတွက်အသက်ပေးနေတဲ့စစ်သားတွေကိုတော့ဝဝလင်လင်မကြွေးထားဘူးလာစားလည်းအပြည့်စုံမပေးထားဘူးကောက်ကောက်မွန်မွန်လည်းမဆက်ဆံထားဘူးရခိုင်မှာရှိတဲ့မြို့နယ်တစ်ခုရဲ့တိုက်ပွဲတစ်ခုမှာဆိုရင်အစာရေစာပြက်ပြီးစစ်သား49ယောက်သေဆုံးနေတယ်ဆိုတဲ့အကြောင်းတွေအေးရထုတ်ပြန်ချက်တွေကိုကြီးကြီးအဖြစ်သူတို့ဒီစိတ်ထင်ရပြောချင်တာပြောနေတာနော်ကို၄သိန်းပေးမယ်၅သိန်းပေးမယ်လက်ရှိနေတဲ့လူတွေတော့ဝဝလည်းမကြွေးပဲမနေ့မနေ့တနေ့ကမှအခုခေါ်လာမဲ့လူတွေကိုဒီလာစားပေးမယ်ဆိုတဲ့ဒီအောက်ခြေမှာရှိတဲ့ဗယံမတာအောက်ခြေရင်းမှုများရဲ့ပြောဆိုနေမှုများတာဝန်ယူမှုပြောဆိုမှုမရှိပဲစီးယုံနေမှုများလိန်လည်နေမှုများဟာအရာဒီဥပဒေအရာတရားဥပဒေအရာဒီလူတွေကိုစိုးရဲမှတ်ထားပြီးဥပဒေကြောင်းအရာအရေးယူမယ်ဆိုပြီးတော့နိုင်ငံ UNG အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးချုပ်ကိုတိုင်ထုတ်ဖော်ပြောဆိုထားပြီးသားပြောချင်တာကလက်တွေ့မကြတဲ့ကိစ္စတွေမမှဖြစ်လို့မရတဲ့ကိစ္စတွေကိုပြောချင်တာပြောပြီးတော့ရှောက်ပြီးတော့လှုပ်ချင်တာလှုပ်နေတဲ့ပုံစံပဲငုတ်ခံနေလူဘာဝလေးပဲငုတ်ခံနေရင်သူတို့ရဲ့ subject လို့ခေါ်တယ်သူတို့ပိုင်တဲ့လူတွေသူတို့ထားရနေစရာသွားမယ်ဆိုရင်ဘယင်မင်းတရားကြီးအုပ်ချုပ်ရေးပုံစံနဲ့ဂျူသူတွေကိုအတင်းအကျပ်ကိုယ်ပါတတ်နှက်ရှိတယ်အာဏာရှိတယ်ဆိုပြီးလူဘာဝနေကြတာအဲ့ဒီကနာတော့ကအုပ်ချုပ်ရေးမှုတွေအဲ့ဒီအကောင့်တွေဖော်နေတဲ့လူတွေကနောင်တဆိုတာမရှိဘူးနော်အခြေတန်ကြမှာငါတို့လည်းပြည်သူပါခိုင်းတာဆိုတာလောက်ရပါမယ်လက်ရှိအနေအထားမှာသူတို့ဒီစစ်ကောင်စီတဲ့ဆိုးတဲ့နော်ဒီစစ်အာဏာရှင်တွေနဲ့ဆိုးတဲ့တကယ်ရာဇဝတ်သားတွေတကယ်လူဆိုးတွေဆိုတာကပို့ပြီးထင်ရှားလာတယ်ဒီလူတွေဟာပြည်သူကိုလုံးဝမညာပဲပြည်သူကနေအခွင့်အရေးတွေကိုရအောင်ယူပြီးပြည်သူကိုနှိမ့်မှနှိမ့်ဆက်မဲ့ပုံစံမျိုးတွေနဲ့လူဘာဝနေပြီးဆိုတာအလွန်အမတန်ထင်ရှားတဲ့သက်သေတွေပဲဖြစ်တယ်ဒါကြောင့်သက်ဆိုင်ရာဘာကဖတွေကိုသက်ဆိုင်ရာဒီ NUG အစိုးရနဲ့တော်လိုင်းရေးတပ်ဖွဲ့တွေလက်နက်ကင်ထားတာဟာဒီဆက်အာနာရှင်တွေနဲ့အဲ့ဒီလူဘာဝနေတဲ့ဆက်အာနာရှင်ရဲ့ဓောက်တိုင်တွေဆက်အာနာရှင်နဲ့ဆိုးတဲ့ဒီအုပ်ကြီးတွေအုပ်လေးတွေကိုနှိမ်နှင်းရမှာအရေးယူရမှာဆိုတာပိုပြီးထင်ရှားလာတဲ့သက်သေလက္ခဏာတွေပဲဖြစ်တယ်။တခါပြည်တွင်းကနေနိုင်ငံရေးပါတီကြီးတွေအနေနဲ့လူဘာဝပြီးတော့သူတို့ကပဲဒီလက်နက်ဒီစစ်မှုထမ်းဥပဒေကိုသူတို့ကိုဆက်သွယ်ပြီးအကူအညီတောင်းလို့ရပါတယ်ဆိုတဲ့လူဘာဝတဲ့စကားတွေနဲ့နော်ဒီဆက်အာနာရှင်နဲ့ပူးပေါင်းပြီးတကြိတ်တည်းကြံတဲ့လုံနေတဲ့သူများအားလုံးကိုလည်းအရေးယူဖို့လိုအပ်တယ်။ပြောချင်တာကအဲ့ဒီလူတွေဟာတကယ်ပြည်သူတွေဖြစ်နေတဲ့ဒုက္ခကနေကိုကြိုးရှာဖို့ပြည်သူတွေကိုဆက်အာနာရှင်ရဲ့စစ်ကြုံစနစ်တွေကိုသွတ်သွင်းဖို့လှုပ်ဆောင်နေတယ်ဆိုတာပူပြီးထင်ရှားလာတယ်။ဒါကြောင့်မနေ့ကကြိုက်ထူဖြစ်စဉ်ကိုကြည့်လိုက်ရင်မြန်မာနိုင်ငံမှာအဲ့ဒီစစ်တပ်ရဲ့တပ်ရင်းတွေကပြည်သူကိုလူဘာဝနေတာအဲ့တပ်ရင်းတွေကိုကျွန်တော်တို့ကတိုက်ခိုက်သိမ်းပိုက်ပြီးဒီတပ်ရင်းတွေကိုဖျက်သိမ်းပြီးသူတို့တွေကိုပြက်ပြက်သားသားအရေးယူမှားသားလင်မြန်မာနိုင်ငံစစ်ကြုံဘဝမှာရောက်မှာအဲဒါကြောင့်မြန်မာနိုင်ငံမှာရှိတဲ့တပ်ရင်းတပ်ဖွဲ့များကျွန်တော်ပြောတဲ့ရင်းတရားစီမံချက်အဲ့ဒီစီမံချက်အရတပ်ရင်းတပ်ဖွဲ့တွေကိုတိုက်ခိုက်သိမ်းပိုက်ခြင်းဒီသားလင်ကျွန်တော်တို့မှန်ကန်တဲ့လမ်းကြောင်းဖြစ်တာဖြစ်တဲ့အတွက်အေးအေးကိုတိုင်အီကိုတိုင်တက်ရင်တွေကိုပဲသိနေတာ KIE တက်ရင်ပဲသိနေတာ KNU တက်ရင်ပဲသိနေတာဒီတက်ရင်တွေကိုသတ်သွင်းရမှာဒီတက်ရင်တွေကိုသတ်တရမှာအဲ့ဒီတက်ရင်တွေကိုထောက်ပံ့နေတဲ့သူများအားလုံးကိုတိုက်ခိုက်ရမှာဒါမှသာလေမြန်မာနိုင်ငံဒီစစ်ကြုံဘွားကနေလွတ်မြောက်မှာအဲ့တော့သူတို့ရဲ့အခုအဲ့တော့သူရဲ့အခုလက်ရှိလှုပ်ရဲ့နေတာစစ်ဒီတက်ရင်နေတဲ့ပဲလူဘာဝနေတာကိုတွေ့ရတယ်အဲ့တော့တက်ရင်နေတဲ့ပဲလူဘာဝနေတာဖြစ်တဲ့အတွက်ဒီတက်ရင်တက်ဖွဲ့တွေကိုတိုက်ခိုက်ချင်းတည်တာလေမှန်ကန်တဲ့လမ်းကြောင်းဖြစ်တယ်ဆိုတာပို့ပြီးထင်ရှားလာတယ်အဲ့တော့အထူးကတော့
ပြန်ချရမှာပဲကျွန်တော်ပြောနေတဲ့စကားအတိုင်းရရင်ရမရရင်ချပဲဒါကအလွန်အမတန်ရှင်းလင်းပြတ်သားတဲ့တဲ့င်းစကားပဲဖြစ်တယ်ဘာမှကျွန်တော်တို့ဒီညာနေစရာအကြောင်းမရှိဘူးကိုညာနေရင်ကိုသားသမီးတွေပါမယ်ကိုညာနေရင်ကိုကိုတိုင်ပါမှာအဲ့တော့ထွက်ပြေးမလားပြန်ချမလားဒါဟာအလွန်အမတန်ရှင်းလင်းတဲ့ပြတ်သားဖြစ်တယ်အဲ့တော့ထွက်ပြေးမလားထွက်ပြေးပါလွတ်မြောက်ရင်ထွက်ပြေးပါထွက်ပြေးလို့မလွတ်မြောက်ဘူးပြန်ချပါအခုလိုမျိုးဒီမဲနိုင်တဲ့အခါမှာဒီအုတ်ကြီးရဲ့သားသမီးတွေအုတ်ကြီးရဲ့တူတွေသူတို့လူတွေမပါဘူးမဲဆင်းမှမပါပဲပြည်သူပဲတအိမ်ထဲကနေ၃ရောက်တဲ့မဲပေါက်လို့ဆိုတာဒါမှတရားလုပ်တဲ့ကိစ္စတွေပြောချင်တာကအဲ့တော့အဲ့မှတရားလုပ်တဲ့အခါမှာအဲ့တော့ဖခင်ဖြစ်သူကခေါင်းရိုက်ခွဲလိုက်တယ်ခေါင်းရိုက်ခွဲလိုက်တဲ့အခါကျတော့အုတ်ကြီးကသူ့မှာဘာမှမတတ်နိုင်ဘူးလူအုပ်နဲ့ဆိုတော့သူခံလိုက်ရတယ်သူခံရတော့အုတ်ကြီးကဘာသူ့ကိုခေါ်လဲသူ့ရဲ့အဘတွေကိုသူခေါ်တာပဲပြောချင်တာကအုတ်ကြီးတွေကအဘတွေရဲ့အုပ်ချုပ်မှုအောက်မှာနေတာရက်ကွက်ထဲမှာတော့သူတို့သူကောင်းရအောင်ဆောင်ပြီးငါတို့ကမင်းတို့ကိုကဲတင်နေတာပါငါတို့ရက်ကွက်အေးချမ်းအောင်ငါအဘတွေနဲ့ညှိထားတာပြောပြမယ်တကယ်တမ်းကျတော့အုတ်ကြီးကအဘတွေကိုခေါ်တာပဲအဲ့တော့အဘတွေကစစ်တပ်ကရောက်လာတာပဲရောက်လာတဲ့အခါမှာရက်ကွက်ကညီတော့လူအုပ်နဲ့နော်လူအုပ်နဲ့ဝိုင်းပြီးတော့လှုပ်လိုက်တဲ့အခါမှာအဲ့ဒီအဘစစ်တပ်ကလည်းလူအုပ်ကိုကြတော့သူမလုပ်ရဲဘူးလူအုပ်ကိုကြတော့လူမလို့ရတာတနက်ဖောက်ပြီးပြန်ထွက်သွားတာဒါဆိုရင်တကယ်တမ်းလုံနေတဲ့အဲ့ဒီမိသားစုတွေအကုန်လုံးလွတ်မြောက်အောင်ထွက်ပြေးသွားလို့ရတယ်ပြောချင်တာကလူညီရင်အုပ်စုနဲ့ညီရင်ဒီစစ်တပ်လည်းဘာမှလုံးလို့မရဘူးဆိုတာအဲ့ဒီကအဲ့ဒီတညင်မှာဖြစ်တဲ့ဖြစ်စဉ်ပေါ့နော်အဲ့ဒီဖြစ်စဉ်ကဒါတက်သေးပြတာပဲတက်သေးပြတာပဲပြောချင်တာကလူမညီတဲ့အခါမှာထင်းစည်းတစည်းလိုပဲထင်းစည်းတစည်းလိုပဲကျွန်တော်တို့ကမညီတဲ့အခါမှာထင်းစည်းပြေတဲ့အချိန်မှာတယောက်ချင်းကောက်စားပလိုက်တာပဲချင်းစည်းလိုပဲစုစည်းပြီးတော့နေတဲ့ခါကျရင်ဘယ်သူမှချိုးလို့မရဘူးချင်းစည်းတစ်ချောင်းချင်းဆိုရင်ချိုးလို့လွယ်တယ်ချင်းအစည်းလိုက်ဆိုရင်အချောင်းလိုက်စုစည်းထားပြီးစည်းစည်းလုံးညီညွတ်နေသူတို့ချိုးလို့မရဘူးဆိုတော့တက်သေးပဲအဲ့တော့အဲ့ဒါကကျွန်တော်တို့ငငယ်တည်းကကျွန်တော်လေးတန်းမှာမူလတန်းမှာတည်းသင်ထားရတာလူတိုင်းသင်ထားရတဲ့စာပဲဒါချင်းစည်းပုံပြင်ပဲအဲ့တော့အဲ့ဒါဒီမနေ့ကဒါတညင်မှာလက်တွေ့ပြသွားတာပဲအဲ့တော့နောက်ဆုံးကိုပြန်မချနိုင်တော့ကိုလူကိုဘယ်သူဖမ်းလို့မရဘူးအတော့ကောလူအုပ်နဲ့ဝိုင်းတာအဲ့တော့လူအုပ်စုနဲ့မဟုတ်ပဲညာကြီးတကောင်လာပြီးခိုးကြောင်ခိုးရမယ်ဖြစ်ရလေရောလူတွေအားလုံးဒီနုံနုံကြကြနေပြီးအားလုံးကိုသားသမီးသူသားသမီးကိုမဲပေါက်လို့မပါပေမဲ့တနေ့ကိုအလှလာပါပဲနောက်မှတော့တမျိုးနဲ့လုံးနေပါပဲသူတို့ဒီလူကိုထောက်လျှောက်စုဆောင်နေမှာသူတို့ပြောတဲ့အတိုင်းတလကို9000တနစ်ကို6000ပုံစံပြောနေတာသူတို့စကားတစ်ခုမှမယုံပါဘူးအော်အပေါ်က9000ပြောရင်အောက်မှာ10000စုရင်စုမှာအပေါ်က1000ပြောရင်အောက်မှာ10000စုရင်စုမှာအဲ့ကနေသူတို့လှုပ်ရှားမှာအနိုင်ကျင့်မှာပြည်သူတွေကိုမတရားလုပ်မှာပါဝါပြမှာအာဏာပြမှာဆိုတဲ့ဒီအုပ်ကြီးဆိုတဲ့လူတန်းစားတွေကလည်းစစ်အာဏာရှင်ရဲ့အာဏာပါဝါသမားတွေပဲအဲ့တော့ဒီလူတန်းစားတွေဒီအုပ်ချုပ်ရေးရန်တရားတွေကိုကျွန်တော်တို့ကပြပြင်းထန်ထန်ပြက်ပြက်သားသားစုပေါင်းဆန့်ကျင်မှုလုပ်ဖို့လိုအပ်နေပြီစုပေါင်းဆန့်ကျင်ပြီးလုပ်ဖို့လိုအပ်နေပြီအဲ့တော့ရှိရှင်းလေးအနေထားဖြစ်နေပြီအဲ့တော့စူပေါင်းဆန့်ကျင်မှရမှာထင်းစည်းတစည်းလိုလုံးမှသာလင်ရတော့မှာအဲ့တော့တိုင်းသားလက်နက်ကိုင်အဖွဲ့များဒါကြောင့်ကျွန်တော်တို့ဒီအန်ယူဂျီကဝန်ကြီးပြောထားသလိုပေါ့၄မျိုးလုပ်လို့ရတယ်နံပါတ်၁ချက်ဥယျာဉ်မှာနော်ပြောတာအဲ့နံပါတ်၁ချက်PDF ထဲဝင်လို့ရတယ် NUG စစ်တပ်ထဲပေါ့နံပါတ်2ချက်တိုင်းရင်းသား ERO တွေရဲ့စစ်တပ်ထဲဝင်လို့ရတယ်နံပါတ်3ချက်အစိုးရဝန်ထမ်းလုပ်လို့ရတယ် NUG အစိုးရရဲ့ဥမာလွတ်မြောက်နေမြေပေါအောင်တောင်ပလောင်ဒေသရခိုင်ဒေသရှမ်းမြောက်ဒေသကချင်ဒေသကရင်ပြည်ဒေသကချင်ဒေသတွေရဲ့အုပ်ချုပ်ရေးအဖွဲ့တွေမှာဝင်ပါလို့ရတယ်သရုတ်ဓာအချက်ဒိုဒီမဟုတ်ရင်လေတခြားလုံးစရာရှိတဲ့အလုပ်တွေဝင်ပါလို့ရ4မျိုးလေးစားနဲ့လုပ်လို့ရတယ်တခါဦးတောင်ပလောင် TNLA ကလေပြပြသားသားကိုကြီးညာထားတာเนาะအခုမိုးမိတ်တို့เนาะဒီလာရှိုးတို့ကြောက်မဲတို့မှာဒါအတင်းအကျပ်เนาะမိုးကုတ်တို့မှာအတင်းအကျပ်အကောင့်တွေဖော်နေတာဖြစ်တဲ့တွေ့အဲ့ဒီအကောင့်တွေဖော်နေတဲ့လူတွေကိုအပြင်းအထန်ဒီအုပ်ကြီးတွေကိုအရေးယူမယ်ဆိုပြီးတော့ TNLA ကလည်းတရားဝင်စာထုတ်ထားပြီးသားပြောချင်တာကဘယ်သူမှညှာလို့မရဘူးဥပမာစကိုင်းမှာလည်းမကွေးမှာလည်းမကွေးတိုင်းပြုတ်ပြူမှာလည်းဒါမျိုးတွေပေါ့ပြက်ပြက်သားသားကိုဒီအုတ်ကြီးတွေကိုအေးယူတော့မယ်ဆိုပြီးတော့ပြက်ပြက်သားသားကိုကြီးညာပြီးပြက်ပြက်သားသားကိုစစ်ရေးပြတ်မှတ်အနေနဲ့အေးယူမှရတော့မှာဥပဒေအရ
နီလန်ဥပဒေများအရအရေးယူမှလည်းရလို့ရမှာပြောချင်တာကအုတ်ကြီးဒေါ်လာကြီးပဲအခုဒီဆရာနာရှင်ကြီးရဲ့ဒေါ်လာကြီးကနေအုတ်ကြီးဒေါ်လာကြီးကိုကျွန်တော်တို့ပြောင်းဖို့လိုအပ်တယ်အုတ်ကြီးဒေါ်လာကြီးပြီးရင်ကျွန်တော်နိုင်ငံလွတ်မြောက်ပြီပဲအဲ့တော့အုတ်ကြီးဒေါ်လာကြီးကိုကျွန်တော်တို့ပြက်ပြက်သားသားလုပ်ဖို့လိုအပ်ပြီအုတ်ကြီးမှန်သမျှဒီကျွန်တော်တို့ရဲ့ရန်သူဖြစ်ကြောင်းအဲ့ဒီအုတ်ကြီးရဲ့အုတ်ချွေရဲ့ရန်တရားအဲ့လာဝကရဲ့လူတွေအားလုံးဒီကျွန်တော်တို့ရဲ့ရန်သူဖြစ်ကြောင်းဒါဒီပြက်ပြက်သားသားဒေါ်လာကြီးလုပ်ဖို့အချိန်ကြပြီအဲ့တော့အဲ့ဒီအုတ်ကြီးဒေါ်လာကြီးကိုကျွန်တော်တို့ဆင်နွှဲဖို့လိုအပ်ပြီဒါကိုအမျိုးသားညီညွတ်ရေးအစိုးရကလည်းပြက်ပြက်သားသားကြေညာထားပြီးဖြစ်တယ်လို့သက်ဆိုင်ရာ EAO EA တွေအထူးသဖြင့် TNLA ကလည်းကြေညာထားပြီးသား KNU ကလည်းကြေညာထားပြီးသားဖြစ်တဲ့အတွဲဒါဒီအုတ်ကြီးဒေါ်လာကြီးပဲအဲ့တော့စစ်ကောင်စီရဲ့လုံးဝပြည်သူတွေနဲ့ထိတွေ့နေတဲ့ဒီအုတ်ကြီးတွေကိုကျွန်တော်တို့ဒေါ်လာကြီးတည်းရဲ့လုတ်ပြီးဆိုရင်အဲ့ဒီအုတ်ကြီးတွေကိုကျွန်တော်တို့ကောင်းကောင်းနှိမ်နှင်းထားနိုင်ပြီးဆိုရင်ဆေးအာဏာရှင်ရဲ့အုတ်ချွေရန်တရားတိဆောက်လို့မရဘူးဆိုရင်ကျွန်တော်တို့လွတ်မြောက်ပြီပဲအဲ့တော့ကျွန်တော်တို့ဒီအုတ်ကြီးဒေါ်လာကြီးလုတ်ကိုလောရတော့မှာအဲ့ဒီအုတ်ကြီးဒေါ်လာကြီးမှာအဲ့ဒီအုတ်ကြီးတွေကိုစင်းစရာပေးတဲ့စရေးတွေရောစချီတွေရောနော်လာဝကဝန်တန်းတွေကိုအကုန်လုံးကိုလောရတော့မှာကျွန်တော်တို့ဒီຫນွေဦးဒေါ်လာကြီးရဲ့အောက်ကနေပြီးတော့အုတ်ကြီးဒေါ်လာကြီးကိုတနိုင်ငံလုံးအတိုင်းအတာနဲ့ဆင်နွှဲဖို့လိုအပ်နေပြီအဲ့တော့ချစ်ရှင်းလေးပဲကျွန်တော်တို့ဒီအုတ်ကြီးဒေါ်လာကြီးလုတ်ကိုလောရတော့မှာຫນွေဦးဒေါ်လာကြီးရဲ့အခွဲတစ်ခုအနေနဲ့အုတ်ကြီးဒေါ်လာကြီးအုတ်ကြီးဒေါ်လာကြီးလုတ်ဖို့အုတ်ကြီးတွေကိုအကူအညီပေးနေတဲ့စစ်တပ်ကိုဒေါ်လာရမယ်စစ်တပ်ကိုပြန်တိုက်ရမယ်ရဲတွေကအကူအညီပေးနေရဲတွေကိုတိုက်ရမယ်စစ်တပ်ကအုတ်ကြီးတွေကိုစာရွက်စာတမ်းတွေအကူအညီပေးနေတယ်လာဝကဝန်ထမ်းတွေမဝါဒဝန်ထမ်းတွေစရေးစချီတွေရက်ွက်တွေကပြူစောထီးတွေရက်ွက်တွေကကြံ့ဖွန့်ပါတီဝင်တွေအုတ်ကြီးနဲ့ပတ်ဆက်ဆက်ပတ်နွယ်နေတဲ့လူအလုံးကိုတော်လှန်ရေးလောက်ပါမှာပြောချင်တာကအုတ်ကြီးများဟာရက်ွက်စာယာအေဂျင်ကြီးအတွက်လုံးအလုံးလုံးနေတာမဟုတ်ဘူးကိုယ့်ရဲ့ကိုယ့်ကိုကာကွယ်ပေးနေတာမဟုတ်ဘူးကိုယ့်ကိုသေတွင်ပို့မယ်ကိုယ့်ရဲ့သားသမီးတွေကိုသေတွင်ပို့မယ်ကိုယ့်ကံကံရှင်ကိုယ်တိုင်ကိုပါသေတွင်ပို့မယ်လူတွေဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအုတ်ကြီးတော်လန်ကြီးကိုလောက်လောက်ဖို့လိုအပ်ပြီဒါဟုတ်တနိုင်ငံလုံးအတိုင်းအတာနဲ့ဆောင်ရွက်ရမှာဒီနေရာမှာလူတယောက်ကိုသေစေသတ်စေဆိုတဲ့အဟာကိုကျွန်တော်လုံးဝအာမပေးပါဘူးကျွန်တော်ပြောချင်တာကတရားဥပဒေလမ်းကြောင်းကအရေးယူမှာသက်ဆိုင်ရာတော်လိုင်းအဖွဲ့အစည်းတွေကတရားဥပဒေလမ်းကြောင်းကပဲအရေးယူမှာဒါပေမဲ့ကျွန်တော်တို့သွားရမယ်လမ်းကြောင်းဒီအုတ်ကြီးတွေကိုရှင်းလင်းရမှာဖြစ်တဲ့အတွက်ရှင်းလင်းဆိုတာဖယ်ရှားရမှာအုတ်ကြီးတွေကိုယာတူကနေနှုတ်ထွက်ခိုင်းရမယ်အုတ်ကြီးတွေကိုကိုရက်ကရက်ကတည်းကအုတ်ချုပ်ခွင့်မပေးရဘူးအုတ်ကြီးတွေကစစ်ဒီစစ်အာဏာရှင်တွေနဲ့အဆက်အသွယ်ဖြတ်ရမယ်နှုတ်ထွက်ခိုင်းမယ်အဲ့ဒါမှအုတ်ကြီးတွေကမလုပ်ဘူးဆိုရင်အုတ်ကြီးတွေကိုရှင်းလင်းရေးစီမံချက်တွေနဲ့အုတ်ကြီးတွေကိုရွက်ရွာတွေအနေမောင်းထုတ်ဖို့ရွက်ရွာတွေအနေရွက်ရွာထဲမှာလက်မခံဖို့မြို့ပြင်ထုတ်ဖို့ရွာပြင်ထုတ်ဖို့အချိန်ကြပြီအဲ့တော့ကျွန်တော်တို့ဒီမြေဦးတော်လိုင်းရဲ့အကြီးကနေအုတ်ကြီးတော်လိုင်းရေးကိုပြောင်းဖို့လိုအပ်ပြီအဲ့ဒီအုတ်ကြီးတော်လိုင်းရေးအောင်မြင်ရင်ကျွန်တော်ရဲ့အဓိကပင်မကြောရွဖြစ်တဲ့မြေဦးတော်လိုင်းရေးကိုအပြည့်အဝတရားရကနုံးပံ့ပိုးကူညီမှုပေးမှာအဲ့တော့အုတ်ကြီးတွေမရှိတော့ဘူးဆိုရင်ဒီကနေ့တော့စစ်ကောင်စီတွေဟာသူတို့အတွက်လှုပ်ပေးမဲ့လူမရှိတဲ့ဖြစ်တဲ့အတွက်ဒီအုတ်ကြီးတွေမရှိတော့တာဖြစ်တဲ့အတွက်သူတို့ကိုကျွန်တော်တို့ရဲ့ PDF တွေကျွန်တော်ရဲ့ online တက်ဖွဲ့တွေကနှိမ်နင်းတဲ့စစ်စင်ရေးတွေမှာအလွန်အမတွေလွဲကူသွားမှာဒါကြောင့်အုတ်ကြီးတွေကိုနီလန်းပေါင်းစုံနဲ့အကူအညီပေးနေတဲ့မြေသူကိုမဆိုပြည်သူကဒဏ်ခတ်ရမယ်အရေးယူရမယ်တနိုင်ငံလုံးအတိုင်းအတာနဲ့အုတ်ကြီးဒေါ်လာကြီးအုံချဖို့လိုအပ်ပြီပြောချင်တာကရန်ကုန်မန္တလေးနေပြည်တော်မှမဟုတ်ဘဲတနိုင်ငံလုံးအတိုင်းအတာနဲ့လူပါဝနေတဲ့ဒီအုတ်ကြီးတွေကိုပြက်ပြက်သားသားကျွန်တော်တို့တော်လှန်ဖို့အချိန်ကြပြီအဲ့တော့စစ်ကောင်စီကိုကျွန်တော်တို့တော်လှန်နေတာမှန်တယ်ဒါပေမဲ့စစ်ကောင်စီအသက်ဆိုးရှည်အောင်အုတ်ကြီးတွေကလှုပ်ဆောင်ပေးနေတယ်ဆိုတာယနေ့ဖြစ်ရများကသက်သေပြတာကျွန်တော်တို့ဒီသက်သေအထောက်ထားနဲ့ပြောတာနော်တစ်ချိန်လုံးကတော့အုတ်ကြီးတွေကိုအေးအေးယူဖို့တော်တော်မပြောခဲ့ကြဘူးဘာကြောင့်လဲအခြေအနေကိုစောင့်ကြည့်နေတာဒါပေမဲ့ဒီနေ့ဖြစ်ရများဟာအုတ်ကြီးတွေကလူပါဝပြီးတိမ်တက်စင်းသတင်းကောက်တာအဲ့ဒီအရကိုရှေ့တန်းပို့တာသေတန်းပို့ဖို့စူးစမ်းနေတာအဲ့ဒီမှာစစ်တပ်နဲ့ပေါင်းပြီးတော့အုတ်ကြီးတွေကညကြီးတကောင်မနေ့ကကြိုက်သူမှဝင်ရောက်ဖမ်းဆီးတာဒါဟာလုံးဝတရားဥပဒေမဲ့တရားလက်လော့မတရားဖမ်းဆီးမတရားအနိုင်ကျင့်ဓမြတိုက်လူသက်
ပြန် ပြီး ဆွဲ နေ ခြင်း ဖြစ် တဲ့ အတွက် ဒီ အုတ်ကြီး တွေ ကို အရေး ယူ ရ တော့ မှာ အဲ့တော့ အုတ်ကြီး ဒေါ်လာ ရေး လောက် တဲ့ နေရာ မှာ အုတ်ကြီး ယုံ တွေ အားလုံး ကို မီးရှို့ ရမယ် အုတ်ကြီး အိမ် တွေ အားလုံး ကို မီးရှို့ ရမယ် အုတ်ကြီး ရဲ့ မိသားစု ဝင် တွေ အားလုံး ကို ရက် ရွာ တွေက မောင်း ထုတ် ရမယ် အုတ်ကြီး ရဲ့ ဆွေ မျိုး သား ချင်း တွေ အားလုံး ကို ရက် ရွာ တွေက မောင်း ထုတ် ရမယ် အဲ့တော့ အုတ်ကြီး ဒေါ်လာ ရေး ကို ကျွန်တော်တို့ ပြက်ပြက် သားသား လုပ်ဖို့ လိုအပ် တယ် အဲ့တော့ အုတ်ကြီး ဒေါ်လာ ရေး ကို လုပ်ဖို့ လိုအပ် တာ ဖြစ် တဲ့ အတွက် ကျွန်တော်တို့ဒီအဖြေကရှင်းရှင်းလေးပါအုတ်ကြီးတွေအားလုံးကိုကျွန်တော်တို့ရက်ရွာတဲ့ကမောင်းထုတ်နိုင်ပြီးတော်လှန်နိုင်ပြီးအုတ်ချုပ်ခွင့်မပေးတော့ဘူးဆိုရင်အဓိကစစ်အာဏာရှင်ရဲ့အခြေခံအကြဆုံးဒီအုတ်ကြီးပဲဒါကြောင့်ဒီနေ့ဒီအချိန်မှာကျွန်တော်တို့ဒီမိမိရဲ့အနီးကပ်ဆုံးရန်သူဒီအုတ်ကြီးပဲဒါဆိုရင်အုတ်ကြီးခေါ်တဲ့အစည်းအဝေးပွဲလည်းတက်စရာမလိုသလိုအုတ်ကြီးခေါ်တဲ့မ
ြီးရဲ့ဆွေမျိုးသားချင်းတွေကိုရက်ွက်ထဲမှာလက်မခံဘူးမောင်းထုတ်ဘူးလှုပ်တဲ့အခါမှာသူတို့ကစစ်တပ်ခေါ်တယ်ရဲခေါ်တယ်ဆိုရင်အဲ့ဒီလာတဲ့စစ်တပ်တွေရဲတွေကိုတရွာလုံးတရက်ွက်လုံးတလန်းလုံးကထွက်ပြီးဝိုင်းဖို့လိုရတယ်အဲ့ဒါမျိုးတရွာလုံးတရက်ွက်လုံးတလန်းလုံးကထွက်ပြီးဝိုင်းရင်အဲ့ဒီစစ်တပ်တွေအဲ့ဒီရဲတွေမပြည့်ရဲပါဘူးအဲ့တော့ဒီနည်းဒီကျွန်တော်ဒီအုတ်ကြီးတော်လန်ကြီးကိုလှုပ်လို့ရမယ်အနည်းဆုံးဟိုအမှန်ကန်ဆုံးဒီလမ်းဖြစ်တယ်လို့အဲ့ဒီအုတ်ကြီးတော်လန်ကြီးကိုလုပ်မယ်ပြည်သူများကိုလေဒီအုတ်ကြီးတွေကိုတရားကျွန်တော်အန်ယူဂျီအစိုးရပြောဆိုထားတဲ့တရားဥပဒေအရအရေးယူမယ်ဆိုတာကိုလေပံ့ပိုးပေးဖို့လိုတယ်သက်ဆိုင်ရာပါကဖတွေတော်လန်အဖွဲ့စည်းတွေ UG အဖွဲ့စည်းတွေကအုတ်ကြီးတွေကိုစတင်ပြီးတော့ပြင်းပြင်းထန်ထန်အရေးယူမှုတွေစလုပ်ပြဖို့လိုအပ်တယ်စံပြနမူနာလုပ်ပြဖို့လိုအပ်တယ်အဲ့တော့ကျွန်တော်တို့ဒီအုတ်ကြီးတော်လန်ရေးကိုစမယ်အဲ့တော့အုတ်ကြီးတော်လန်ရေးကိုလုပ်ဖို့အတွက်ဟိုတနေ့တည်းကကျွန်တော်ပြောထားသလို16ရက်နေ့23ရက်နေ့30ရက်နေ့ဆိုတဲ့ရက်ဒီမှာစလို့ရတယ်တို့ဒီမဟုတ်နေ့တိုင်းစလို့ရတယ်အဲ့တော့အုတ်ကြီးတော်လန်ရေးကိုမလုပ်ဘူးဆိုရင်အုတ်ကြီးတော်လန်ရေးမလုပ်ဘူးဆိုရင်ကိုသားသမီးတွေအခုလိုပဲညာကြီးတကောင်ပါသွားမှာပဲကဘာပေါ်မှာအိမ်တော်စုစီရင်ဘယ်နိုင်ငံမှာမှမရှိဘူးမြန်မာနိုင်ငံတိုင်းနိုင်ငံမှာရှိတာအစိုးရဆိုတာပြည်သူကိုစစ်ဆေးရမှာမဟုတ်ပြည်သူကအစိုးရကိုစိတ်မှာအိမ်တော်စုစည်ရင်ဆိုတာပြည်သူတွေကိုထိန်ချုပ်ဖို့တဲ့အာဏာရှင်တွေတီထွင်ထားတဲ့ကိစ္စပဲရှင်းရှင်းလေးကိစ္စအစိုးရဆိုတာပြည်သူကိုစစ်ဆေးလို့မရဘူးပြည်သူကလားအစိုးရကိုစစ်ဆေးတာအဲ့ဒါအဲ့ဒီစနစ်ကိုကျွန်တော်တို့သွားမှာအဲ့တော့ဘာအိမ်တော်စုစည်ရင်မှမရှိသလိုမှတ်ပုတ်တင်လည်းမရှိဘူးလူကြီးမျိုးလို့ယုံလားမသိဘူး UK နိုင်ငံမှာမှတ်ပုတ်တင်လည်းမရှိဘူးအိမ်တော်စုစည်ရင်လည်းမရှိဘူးဘာရဝတာမှလည်းမရှိဘူးဘာအုတ်ကြီးမှလည်းမရှိဘူးကိုကအစိုးရကိုကိုလာပြီးလူဘာဝလို့ရမလားအဲ့ဒီစနစ်ကိုဖန်တီးထားတာရိုးရိုးလေးကျွန်တော်ဦးထောက်ပြနေတာကိုကအစိုးရကိုကိုလူဘာလာဝါလို့ရမလားဒီလူတွေကဒီအစိုးရဆိုတဲ့ရီရှိဆွန်းတဲ့တို့က sorry ပဲအဲ့ဒီစနစ်ကိုကျွန်တော်တို့ပြောင်းနေတာအခုမင်းအွန်လိုင်းလို့လုပ်နေတဲ့စနစ်ကရုရှားလုပ်ထားတဲ့အာဏာရှင်စနစ်အစ်စ်ကြီးဒါကြောင့်ရုရှားကဥဆောင်လုပ်နေတော့မင်းအွန်လိုင်းလို့ကလူဘာဝနေတာကဘာမှာစနစ်နှစ်ခုရှိနေတာဒါကြောင့်ရုရှားကဘာလုပ်လို့ကျွန်တော်တို့ဒီမိုကရေစီနိုင်ငံကဘာမှရုရှားကိုအထင်လည်းမကြည့်ဆိုထောက်လည်းမထောက်ခံဘူးရုရှားကအခုဒီဂါဇာမှာမြောက်ပေးနေတယ်အဲ့ဒီဂါဇာရုရှားမြောက်ပေးတဲ့ဂါဇာကလူတွေအလုံးတွေအမှားတရားတွေပဲအမှန်တရားမဟုတ်ဘူးရုရှားကအခုအာရဗ်နိုင်ငံတွေကိုမြောက်ပေးနေအဲ့ဒါအမှားတရားတွေပဲဘာမှကျွန်တော်တို့ကအထင်ကြီးစရာကိုအကြောင်းကြီးဘူးအဲ့ဒီအာဏာရှင်တွေအလုံးအဲ့ဒီအာဏာရှင်တွေအားလုံးတရုတ်ပဲဖြစ်ဖြစ်ရုရှားပဲဖြစ်အဲ့ဒီအာရဗ်နိုင်ငံတွေပဲဖြစ်ဖြစ်ဂါဇာကိုအကြောင်းပြပြီးလှုပ်ရှားနေကြတာရှင်းရှင်းပြောရရင်သူတို့ကိုယ်တိုင်လည်းသူတို့နိုင်ငံမှာလူတွေကိုဖိနှိပ်နေကြတာအဲ့တော့ရှင်းရှင်းလေးဖြစ်တာကိစ္စတွေဘာမှကျွန်တော်တို့အခုနေတဲ့ဒီမိုကရေစီစနစ်ဆိုတာအုတ်ကြီးလည်းမရှိဘူးအုတ်လေးလည်းမရှိဘူးဘာမှမရှိဘူးသကောင်စင်းလည်းမရှိဘူးရဝတယုံလည်းမရှိဘူးမှတ်ဖို့တင်တော့မလို့ရှင်းနေမှာကျွန်တော်ပြောတာရှင်းရှင်းလေးပဲနိုင်ငံသားတိုင်းပတ်စပို့ရှိတယ်ပတ်စပို့နဲ့နေတာနိုင်ငံသားတိုင်းပတ်စပို့ဒီလူတိုင်းမှာပတ်စပို့ရှိတယ်လူတိုင်းနိုင်ငံတကာကိုထွက်ခွာခွင့်ရှိတယ်ဘယ်သူမှတားခွင့်လည်းမရှိဘူးနိုင်ငံသားဖြစ်ခွင့်ကလည်းဥပဒေအကြောင်းအရာဖြစ်စရာတွေရှိတယ်အဖြစ်ရရှင်းရှင်းနေပဲအဲ့တော့
အုတ်ကြီးတွေအုတ်လေးတွေဆိုတာအာနာရှင်စအာနာရှင်စနစ်ရဲ့တကယ်ထောက်တိုင်တယ်အာနာရှင်တွေပဲအဲ့ဒါကမျက်နှာဖုံးတက်ထားပြီးရက်ကွက်ထဲမှာသူတို့ကပဲကဲတင်ရှင်လို့လို့သူတို့ကပဲဒီအာနာရှင်စစ်တပ်နဲ့သူတို့ဂျားပြပြည်သူဂျားတွေကသူတို့ကပဲဟိုကဲတင်ရှင်လုပ်ပြီးပြီးတော့ကူညီပေးနေသူတို့လို့သူတို့ကပဲဟိုရက်ကွက်အသားရအေးချမ်းကြီးတွေသူတို့ပဲသူတို့ကပဲစစ်တပ်ကိုပြောပြီးတော့ရက်ကွက်ကိုရက်ကွက်မနာအောင်ကိုလမ်းမနာအောင်လုပ်ပေးနေသူတို့လို့ ਨੇ တကယ်အာနာရှင်တွေပဲအဓိကအာနာရှင်ရဲ့အခြေခံအဆောက်အအုံဒီအုတ်ကြီးပဲအဲ့ဒါကိုမတော်လှန်သူကြီးကျွန်တော်တို့မလွတ်မြောက်ဘူးရက်ွက်ယုံနေမတော်ရန်သူမလွတ်မြောက်ဘူးပြောချင်တာကကနအဲ့ဒီအဲ့ဒီအုတ်ကြီးတွေကိုအခုပဲကြည့်ခီးသွားလာရင်မှအုတ်ကြီးလက်မှတ်ပါမှသွားလို့ရတော့မယ်ယထာလက်မှတ်ဝယ်လို့ရတော့ခါလက်မှတ်ဒါနဲ့သူတို့ထိမ့်မှာအုတ်ကြီးဟာဆက်အာနာရှင်စနစ်ရဲ့အဓိကအခြေခံပဲအုတ်ကြီးကိုတော်လာရင်မလုပ်သေးဘူးရက်ွက်ထဲမှာအုတ်ကြီးတွေကိုလက်ခံထားသေးပြီးရက်ွက်ထဲမှာအုတ်ကြီးတွေကိုဖားရပြီးနေသေး၍ကျွန်တော်တို့ဒီဘတော်မှမလွတ်မြောက်ဘူးကျွန်တော်တို့သွားကျင်တဲ့စနစ်မှာအုတ်ကြီးစနစ်မရှိဘူးအုတ်ကြီးဆိုတာဆက်အာနာရှင်ပဲ။ဘာဖြစ်လဲ?သူ့နောက်မှာစစ်တပ်ရှိတယ်။သူခေါ်လိုက်ရင်ချက်ချင်းလာတယ်။အဲ့တော့ကျွန်တော်တို့ဒီအုတ်ကြီးတော်လှန်ရေးကိုပြက်ပြက်သားသားလုပ်ရမှာ။ပြက်ပြက်သားသားလုပ်ရမှာ။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကလည်းဟိုလိုလိုဒီလိုလိုနော်ဟိုဟိုမလုပ်နဲ့။အခုအမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ထားတာလည်းဟိုလိုလိုဒီလိုလိုတချို့ဟာတွေကဖြစ်နေတယ်။ပြက်ပြက်သားသားပြောအုတ်ကြီးတွေကိုတော်လှန်ခိုင်းတော့တော်လိုင်းရေးလုံးနေပါတယ်ဆိုမှတသက်စားတဲ့ကြက်တော်နှစ်သက်စားတဲ့ကြက်တော်ပဲပြက်ပြက်သားသားကြီးညာပြည်သူကိုပြက်ပြက်သားသားပြောပြက်ပြက်သားသားလမ်းညွန်မှုပေးပြက်ပြက်သားသားဥဆောင်မှုပေးပြီးပြက်ပြက်သားသားသွားမှာဒီအုတ်ကြီးတွေကိုတော်လှန်မှုလုပ်ရမှာမချိုကိစ္စကအမျိုးသားညီညွတ်ရေးအစိုးရကဥပမာလမ်းလေးကြောင်းနဲ့ PDF တွေဝင်လို့ရပါတယ်အဲ IA ဦးတွေဝင်လို့ရပါတယ်အဲ့ဒါကအုတ်ကြီးတွေကိုမတော်လှန်ခိုင်းပေးတဲ့သူ့ဘက်ကလူစုနေတဲ့ပုံစံဖြစ်နေတာအဓိကကအုတ်ကြီးတွေကိုတော်လန်ခါရမှာပြောချင်တာကပြက်သားတဲ့လမ်းစဉ်နဲ့ပြက်ပြက်သားသားပြောရမှာအုတ်ကြီးတွေကိုတော်လန်ရမှာအုတ်ကြီးတွေကိုတော်လန်ကြပါအဲ့ဒီအတွက်ငါတို့ဒီအကူကြီးပေးပါမယ်ငါတို့ပကဖတွေပါအဖတွေရှိသမျှအင်အားကနေရှိသမျှအနေထားကနေနောက်ကွယ်ကနေရက်တိုင်းပေးရမယ်ဆိုတဲ့ပုံစံနဲ့ပြောရမှာအခုကတချို့ဟာတွေကသူတို့ဘက်ကိုလာပါသူတို့ကပါလူလာစုနေတာစစ်တပ်ကလူစုသူတို့သူတို့ကလည်းလူစုသူလိုဖြစ်နေတာဖြစ်တင်တာကပြဿနာကိုထိတ်တန့်ရင်ဆိုင်ခဲ့ရမှာကျွန်တော်တို့နေဦးတော်လိုင်းကြီးလုံနေတယ်ဆိုတာအာနာရှင်ကိုကျွန်တော်တို့ကဒီကုံချုပ်နေတာအာနာရှင်ကိုတိုက်ခိုက်နေတာအဲ့တော့အာနာရှင်ကိုတိုက်ခိုက်နေတာဖြစ်နေတယ်အာနာရှင်ရဲ့အဓိကတောက်တိုင်အခြေခံအကြဆုံးအုပ်ချုပ်ရေးရန်တရားဖြစ်တဲ့အုပ်ကြီးတွေကိုဖယ်ရှားဖို့အတွက်မျိုးသားစီကြီးအစိုးရကပြက်ပြက်သားသားစိတ်ကြညာဖို့လိုတယ်ဒီဒေးဆိုတာဒါကိုပြောတာတနိုင်ငံလုံးမှာရှိကြသောနိုင်ငံသူနိုင်ငံသားများအားလုံးအုတ်ကြီးတွေကိုတော်လှန်ကြလို့အမျိုးသားညီညွတ်ရေးအစိုးရကပြက်ပြက်သားသားကြညာဖို့လိုရတယ်ဒါမှသာလျှင်ကျွန်တော်တို့ပြက်သားမှုတွေနဲ့အတူပြည်သူကမတူဝေတော့ဘူးပြည်သူကမှန်ကန်တဲ့ခေါင်းဆောင်မှုမှန်ကန်တဲ့ဥဆောင်မှုအောက်ကနေပြက်ပြက်သားသားသွားမှာအခုလဲကျွန်တော်တို့ကတဏီမုတ်တဏီနဲ့အရေးယူနေရတာပဲအခုလဲကျွန်တော်တို့ဒီလက်နဲ့ကင်ပြီးတော့တော်လှန်နေရတာပဲအဲ့တော့တရက်စားလဲကြက်သွန်နဲ့သက်စားလဲကြက်သွန်ကိုလဲတော်လှန်နေတယ်ကိုလဲလက်နဲ့ကင်နေတာကိုပြက်ပြက်သားသားပြည်သူကိုရှင်းရှင်းလင်းလင်းရှုပ်ထွေးမှုမရှိအောင်လမ်းညွန်ပေးဖို့လိုအပ်တယ်ဒါမှသာလင်ခေါင်းဆောင်ကောင်းပြီးသားမယ်ဒါမှသာလင်အစိုးရကောင်းပြီးသားမယ်ဒါမှသာလင်ပြက်ပြက်သားသားတီးလို့မှာရခိုင်ကိုပဲကြည့်ရခိုင်ကပြက်ပြက်သားသားလုပ်တယ်ပြက်ပြက်သားသားတိုက်တယ်တိုက်တဲ့အတွက်သူတို့ပြက်ပြက်သားသားဘာလို့လဲပုံကျဲတာပဲကိုမချင်ညာလဲသူကျဲမှာပဲသူကိုချင်ညာလဲသူကျဲမှာပဲအဲ့ဒီအချိန်မှာတော့ကျဲမဲ့အထူးတူတော့မထူးတော့ဘူးအပြက်ရှင်တော့အဲ့ဒီပုံစံနဲ့အေအေကဥပြက်ပြက်သားသားတိုက်တာဒီနေ့စီဆိုင်မှာပိုးတွေလည်းပြန်တော်လှန်တာပဲအဲ့တော့ပိုးတွေပြန်တော်လိုက်တဲ့စီဆိုင်ကိုသူတို့ပြက်ပြက်သားသားပုံကျဲတယ်ဥပိုးခေါင်းဆောင်ခွန်သူတွေပြောရတယ်သူတို့ဒီစီဆိုင်မျိုးဟာဘာမှမကြံတော့ဘူးကုန်ပြီဒါကြောင့်ခွန်ဥက္ကာအနေနဲ့သူ့သဘောနဲ့သူကတော့အပြစ်ရခွန်အဖွဲမှာတတ်တတ်တာသူတို့ဗဟိုကော်မတီသဘောတူညီချက်မပါဘူးဒါကြောင့်ပအိုးတွေဟာအခုသူတို့ပြောလိုက်တဲ့ရွေးစစ်ဖွဲ့လိုက်တဲ့ခွန်အဖွဲမှာမပါဘူးဆိုပြီးတော့သူမနေ့ကပြက်ပြက်သားသားခွန်ဥက္ကာဒီပအိုးအဖွဲကခွန်ကျင်ညာတာခေါင်းဆောင်ကအဲ့တော့ရှိရှိလေးပဲကိုမလုပ်လဲသူလုပ်ပါပဲ
အခုအေးအတိုက်နေတယ်သူပုံကျဲမှာပဲအခုမြဝတီတင်ငန်းညီတော်ကိုမင်းညာဆိုပြက်ပြက်သားသားရဲရဲဆက်ဆက်ပက်ပက်ဆက်ဆက်ပုံကျဲနေတာကိုမလုပ်လဲသူလုံးမှာပဲကိုကသူဘတော့မှမညာဘူးအဲ့ဒီချိန်မှာခေါင်းဆောင်မှုပေးတဲ့လူတွေကပြက်ပြက်သားသားပြောဖို့လိုအပ်တယ်ဘာလို့အုတ်ကြီးတွေဟာအဓိကထောက်တိုင်နေပဲဒီအုတ်ကြီးတွေကအခုစည်ရင်လိုက်ကောက်နေတာအုတ်ကြီးတွေကအခုပြည်သူတွေကို force hold တွေပေးတယ်ပြည်သူတွေကိုသတင်းမားတွေပေး force တွေပေး၄သိန်းရမယ်၅သိန်းရမယ်၃သိန်း30ရမယ်မင်းတို့ကိုနောက်တန်းမှာထားမယ်မင်းတို့ကိုရှေ့တန်းမပို့ပါဘူးဟာအမျိုးစုံလိန်လဲပြောဆိုပြီးပြည်သူတွေကိုသွေးဆောင်ဖျားယောင်စီယုံလိန်လဲပြောဆိုပြီးသူရဲ့အဘာတွေအတွက်လူတွေစုဆောင်ပေးနေတာသူတို့စကားကဘလောက်မတီးလဲဆိုရင်ဧပြီဒကြံပြီးမှဒါကိုစမယ်လဲပြောသေးတယ်ရခိုင်မှာကြတော့ဒီရိုဟင်ဂျာတွေကိုရက်တူသင်တန်းနေပြီးယူနီဖောင်းဝတ်ခိုင်းပြီးအူရှိတန်းကိုသွားခိုင်းလိုက်တာလူပေါင်း90ကျော်အလောင်းပဲပြန်ရတော့တယ်လက်တွေ့သလိုလုပ်နေတာအခုလည်းမနေ့တနေ့ကဖမ်းသွားတဲ့အခုစက်တဲ့ကိုဖမ်းခေါ်သွားတဲ့ဒီကြိုက်ထုတ်ကလူတွေတခြားဒေသကလူတွေရှေ့တန်းပို့လိုက်ပြီးလာတော့မသိဘူးဘယ်သူမှမသိဘူးသူတို့လက်ထဲကိုရောက်သွားပြီးရင်အကုန်လုံးသွားတော့မှာဒါကြောင့်ပြက်ပြက်သားသားချင်ညာပါပြက်ပြက်သားသားကျွန်တော်တို့သွားရမှာအဲ့တော့အုတ်ကြီးဒေါ်လာရေးလောက်ရမယ်အုတ်ကြီးတွေကိုအားလုံးဆန့်ကျင်ကြမယ်ထလော့မြန်မာထလော့ပဲအဲ့တော့ကျွန်တော်တို့ဒီငုတ်ခံနေရင်ကုသသမီးတွေအကုန်လုံးတိလန်းရောက်မှာဘယ်လမ်းကြောင်းမှမမှန်ဘူးနော်အခုနေဆက်ကိုသွားတဲ့လမ်းကြောင်းလည်းမမှန်ဘူးပြေပကို passport တွေနဲ့ထွက်ပြေးတဲ့လမ်းကြောင်းလည်းမမှန်ဘူးဒေါ်လာရေးနိုင်ငံတွေကိုသွားတဲ့လမ်းကြောင်းလည်းမမှန်ဘူးဘာကြောက်လဲအေးဒေါ်လာရေးနိုင်ငံတွေကိုရောက်ဖို့အတွက်လမ်းကြောင်းမှာအန္တရာယ်တွေအများကြီးရှိတယ်ဘယ်သူမှလက်ကိုလာခေါ်နိုင်တာမဟုတ်ဘူးနေဆက်ကိုသွားဖို့ကြတော့လေနေဆက်မှာပတ်စံမရှိဘာနဲ့သွားမလဲယူရီးယားရဲကသဘောကောင်းတယ်ပဲပြောသဘောမကောင်းတဲ့ယူရီးယားရင်းနဲ့တွေ့ရင်ကိုကထောင်ထဲရောက်မှာတော့ယူရီးယားရဲကနေဆက်ပြန်ပို့မှာပြန်ပို့ရင်ဘယ်သူအလက်ထဲအပ်လိုက်မလဲဒီစစ်အာဏာရှင်လက်ထဲအာဏာပိုင်လက်ထဲအပ်လိုက်မှာအဲ့တော့သူတို့ကိုကြောက်လို့ထွက်ပြေးလာပါတယ်ဆိုမှသူတို့ကိုကြောက်လို့ထွက်ပြေးလာပါတယ်ဆိုမှဒီယူရီးယားရဲကဒီသူတို့လက်ထဲကိုပြန်ထည့်တယ်ဆိုဘာအဓိပ္ပာယ်ရှိမှာလဲကိုကြားခဲ့တဲ့ပတ်စံနေယူရီးယားရဲကဖန်ခံရတာဒီအဲ့ဒီလက်ဆက်သွားတဲ့လမ်းကြောင်းမှာရှိတဲ့စစ်တပ်ဂိတ်တွေကနေဖန်ခံရတာဒီပြဿနာတွေအများကြီးရှိတယ်ပြောသလောက်လွယ်တဲ့ကိစ္စမဟုတ်ဘူးလုံးစရာတစ်ခုပဲရှိတယ်မူရင်းအခြေခံပြဿနာရဲ့မူရင်းအခြေခံဖြစ်တဲ့အုတ်ကြီးတွေကိုတော်လိုင်းရေးလုံးမှာရတော့မှာအဲ့တော့ပြက်ပြက်သားသားဒေါ်လာရေးလို့ပါအဲ့တော့အုတ်ကြီးဒေါ်လာရေးစမှရမယ်လုံးဝငြိမ်မခံနဲ့လုံးဝရင်ဆိုင်မှရမှာဘာကြောက်လဲအုတ်ကြီးဒေါ်လာရေးကိုကျွန်တော်တို့ပြင်းအောင်မြင်နိုင်ပြီးဆိုရင်အဓိကပထမဆုံးလုံးဝမယ့်အလုပ်ဒီရဝတယုံကိုမီးရှို့ပါရဝတာအုတ်ကြီးတွေရဲ့အိမ်တွေကိုမီးရှို့ပါပြီးရင်အဲ့ဒီအုတ်ကြီးတွေဆွေမျိုးသားချင်းတွေအကုန်လုံးရက်ွက်ထဲကမောင်းထုတ်ပါလူကိုအန်ဒီယံမပေးနဲ့မောင်းထုတ်လိုက်ကြိုက်တဲ့နေရာမှာဆိုဒီလမ်းမှာလာမနေနဲ့အဲ့လိုနီးရနေစပြီးတော့ဖန်တီးရမှာအဲ့ဒါကိုသူတို့ကစစ်တပ်အာကိုသူတို့ကိုပေးထားတဲ့တနတ်တူအာကိုနဲ့လူဘာဝရင်လူအုပ်စုနဲ့ဝိုင်းရိုက်ပါလူအုပ်စုနဲ့ဝိုင်းပါလူအုပ်နဲ့ဝိုင်းရင်တို့ဘာမှလုပ်လို့မရဘူး။ဘယ်စစ်တပ်မှဘယ်ရဲမှလည်းမလုပ်ရဘူး။ဒါမျိုးကျွန်တော်တို့ပြန်ပြီးအုတ်ကြီးတော်လန်ရေးကိုပြက်ပြက်သားသားတနိုင်ငံလုံးထကြွပုံကံပြီးဆိုရင်မျိုးတော်လန်ရေးနိုင်ပြီ။ကျွန်တော်ပြောသလိုအုတ်ကြီးအလိုမရှိတို့ရေးပဲ။အုတ်ကြီးအလိုမရှိတို့ရေးပဲ။ကျွန်တော်တို့သွားကျင်တဲ့စနစ်မှာအုတ်ကြီးလည်းမရှိဘူးအုတ်သေးလည်းမရှိဘူးရောက်ကတရုံလည်းမရှိဘူးသကောင်စင်းလည်းမရှိဘူးအဲစင်းလည်းမရှိဘူးဘာကောင်မှမရှိဘူးကျွန်တော်တို့ပြည်သူကပဲသူတို့ကိုအုပ်ချုပ်ရမှာကျွန်တော်တို့ပြည်သူကမဲပေးမှသူတို့အစိုးရလုပ်လို့ရမှာကျွန်တော်တို့ပြည်သူသဘောမတူချင်းဘယ်ကောင်မှအစိုးရလုပ်လို့မရဘူးအာဏာများရဲ့အရှင်သခင်ကကျွန်တော်တို့ပြည်သူပဲသူလူတိုင်းလူတိုင်းဒီအရှင်သခင်ကြီးအဲ့တော့ကိုယ်အရှင်သခင်ဖြစ်ကြောင်ပြမလားသူတို့ရဲ့ကျွန်အဖြစ်သွားနေမလားအဲ့ဒါကိုကျွန်တော်တို့ပြက်ပြက်သားသားယူရမှာတခင်နဲ့ဂျုံနဲ့လွန်ဆော့ပွဲပဲကိုတခင်ဖြစ်နေတဲ့ကိုကအာနာမြားရဲ့အရှင်သခင်ကိုကအာနာမြားရဲ့ပိုင်ရှင်အစ်စ်ကိုကအုံနာရှိဖြစ်တဲ့ကိုကကိုတခင်ဖြစ်နေရတာနဲ့အိပ်ပိုင်ရှင်ဖြစ်ရတာနဲ့ကျွန်တော်တို့ကသူတို့ရဲ့ဂျုံအဝယ်အဂျုံအဖြစ်
away ခံမလားအယောင်းခံမလားအလုတ်သွားပြီးတော့သူတို့စီမှာအဖမ်းခံမလားဦးသူတို့ဟာနှီးမျိုးစုံနဲ့ညပိုင်လဲဖမ်းနေနေပဲလဲလာဖမ်းနေနှီးမျိုးစုံနဲ့လုံနေတာအခုမဲပေါင်ရင်အခုချက်ချင်းတက်တယ်ခေါ်သွားတယ်အဲ့ဒါကျုံဝဲတာကျုံယောင်းတာဒီအုတ်ကြီးတွေကိုပြက်ပြက်သားသားတော်လှန်ရေးလောက်ရမယ်အုတ်ကြီးသည်ပြည်သူရန်သူအုတ်ကြီးတော်လှန်ရေးတို့အရေးအုတ်ကြီးသည်ပြည်သူရန်သူအုတ်ကြီးကိုတိုက်မြင်အုတ်ကြီးကိုမောင်းထုတ်မြင်အုတ်ကြီးရှင်လင်းရေးတို့အရေးဆိုတဲ့ကြွေးကြော်များနဲ့အညီကျွန်တော်တို့သည်ပြည်သူတွေအားလုံးစီးလုံးညီညွတ်စွာနဲ့ပြန်လှန်ပြီးဒီအုတ်ကြီးတော်လှန်ရေးကိုလုံးကြမယ်ဆိုရင်အောင်မြင်ပါမအောင်မြင်စရာဘာမှမကြောင်းအကြောင်းမရှိဘူးပြည်သူသားအဓိကပဲကျွန်တော်တို့ဒီအရှင်သခင်နေသေးကြတယ်ကိုကိုအူဂျုံအဖြစ်လာရောင်းနေပြီဂျုံအဖြစ်လာဝဲနေပြီဂျုံအဖြစ်ခိုင်းစေတော့မယ်ဂျုံအဖြစ်တို့ဒီသေလန်းကိုပို့မှာနော်ရိုဟင်ဂျာမွတ်စလင်များကိုမျက်စိတည်းမြင်လိုက်တကယ်သိမှာအခုလဲဖမ်းထားတဲ့လူတွေအားလုံးရှေ့တန်းရောက်ပြီးတေလူကုန်လောက်ပြီအဲ့တော့ကိုသေးခံမလားအုတ်ကြီးတွေကိုရှင်းမလားအဲ့တော့အုတ်ကြီးတော်လန်ရေးလုပ်ဖို့အချိန်ကြပြီအခွင့်အခါလည်းကြပြီဒီနေ့ဘယ်နေ့ဖြစ်ဖြစ်ဒီနေ့ဆိုင်ဒီနေ့အောင်မြင်မယ်ကိုကြိုက်တဲ့နေ့စလုံးဝမခံနဲ့ဒီလူတွေဟာလူပေါင်းဝါတဲ့ဝါလာနေပြီကိုမလို့ရင်ကိုခံရတော့မှာဒါကြောင့် NUG အစိုးရကတောင်းဆိုတယ်အုတ်ကြီးတော်လန်ရေးကိုဝိုင်းဝန်ပေးပါအုတ်ကြီးတော်လှန်ရေးကိုဝိုင်းဝန်းဆောင်ရွက်ပေးပါအုတ်ကြီးတော်လှန်ရေးအတွက်အန်ယူဂျီအစိုးရကပြည်သူ့ရဲ့ငွေနေနဲ့ပြည်သူ့ရဲ့ပတ်စံနေနဲ့ဒီ PDF တွေ ADF တွေအကုန်လုံးဝိုင်းရမ်းပေးကြပါပြည်သူတွေထကြွပုံကံနဲ့အုတ်ကြီးတော်လှန်ရေးကိုပြည်သူ့ငွေများနဲ့ရပ်တည်နေကြသောအန်ယူဂျီအစိုးရတိုင်းသာလက်နက်ကင်များတိုင်းသာခေါင်းဆောင်များ PDF များ LDF များရှိသည်များအဖွဲ့များအားလုံးဝိုင်းဝန်းထောက်ခံပေးကြပါဓမ္မသာလင်ဓမ္မသာလင်အောင်မြင်ပါစားဖို့ပဲလိုတာစားဖို့ပဲလိုတာစားရင်ရပြီစားရင်ရပြီစားဖို့ပဲလိုတယ်အဲ့တော့ကျန်တဲ့ပြည်သူငွေနဲ့ရက်တည်နေကြသောတိုင်းသာကောင်းဆောင်များတော်လှန်ရေးကောင်းဆောင်များဘာမှသဘောမတူစရာအကြောင်းမရှိဘူးတို့ဝိုင်းရံပေးရလိမ့်မယ်ဝိုင်းလံဝိုင်းရံပေးမယ်ဝိုင်းကိုဝိုင်းရံပေးရမယ် ERO များ ERA များဘာလို့တော့တို့လေစာတွေထုတ်ထားပြီးသားဟိုဒီနေ့ဆို TNL ကလည်းစာထုတ်ပြီးသား KNU ကလည်းစာထုတ်ပြီးသား KNY ကလည်းစာထုတ်ပြီးသား PDF တွေအများကြီးစာထုတ်ပြီးသားပကပတွေအများကြီးစာထုတ်ထားပြီးသားစာတွေထုတ်ထားပြီးသားဖြစ်တဲ့အတွက်တို့ဝိုင်းရံပေးဖို့အဆင်သင့်ပဲအဲ့တော့အုတ်ကြီးတော်လှန်ရေးကိုစမယ်အုတ်ကြီးနှိမ်နှင်းရေးရက်ွက်ထဲမှာရှိတဲ့စေရင်မှုတွေ၊ရာရင်မှုတွေ၊အုတ်ကြီးတွေအကုန်လုံးမောင်းထုတ်ရမယ်။အကုန်လုံးမီးရှို့မယ်။ရက်ွက်ထဲမှာတယောက်မှမထားနဲ့။တို့ရုံးနေအကုန်လုံးမီးရှို့။တို့ခေါ်တဲ့အစည်းအဝေးတွေသွားစရာမလို့။တို့ပို့တဲ့စာရွက်စာတမ်းကိုလက်ခံစာမလို့။အဲ့ဒီစာရွက်တွေလိုက်အိမ်မှာမီးရှို့။ဘယ်သူမှအစည်းအဝေးမတက်ချေ။ဘယ်သူမှအုတ်ကြီးစကားနားမထောင်ချေ။ဘယ်သူမှအဲ့တို့ခေါ်တဲ့အစည်းအဝေးကိုမတက်ချေ။ဘယ်သူမှတို့နဲ့မပူးပေါင်းမဆောင်ရွက်ရေး။အုတ်ကြီးကိုအဆက်အသွယ်ဖျက်ရေး။ပြက်ပြက်သားသားလုပ်ကြပါအဲ့တော့အုတ်ကြီးတော်လန်ရေးဒီချိန်မှာအပြစ်မလာမပြောပါနဲ့အပြစ်ပြောတာကိုကျွန်တော်ကပြက်ပြက်သားသားကိုဘယ်လောက်မှာပါနော်အဲ့တော့အပြစ်ပြောတဲ့လူကပြက်ပြက်သားသားအပန်းခံရမှာပါဒါပဲအဲ့တော့အုတ်ကြီးနှိမ်နှင်းရေးပြည်သူအရေးပဲအဓိကကအပေါ်ကလူတွေကတော့သူတို့မှာတနက်ရှိတယ်သူတို့မှာ VIP တွေနဲ့သူတို့မှာလုံခြုံရေးအဆောက်အအုံတဲ့အဲ့ဒီကိစ္စခဏနေလောစေအောက်ခြေကိုဖြိုးရမှာကျွန်တော်တို့ဘော်တွန်အပ်ကိုသွားမှာအောက်ခြေကနေအပေါ်ကိုတက်မှာအောက်ခြေမှာရှိတဲ့အုတ်မြစ်ကိုဖြိုးမှာအောက်ခြေမှာရှိတဲ့အမြစ်ကိုဆွဲနှုတ်မှာအမြစ်မှာဆွဲနှုတ်ရင်အပေါ်မှာရှိတဲ့လူလည်းလဲကြမှာပဲဒါကြောင့်အုတ်ကြီးကိုကျွန်တော်တို့အရင်ဆုံးဖြိုးရမယ်အဲ့တော့အုတ်ကြီးတွေရဲ့လိပ်စာတွေအုတ်ကြီးတွေရဲ့အိမ်လိပ်စာတွေမြေရတွေအဓိကကတော့လိပ်စာတော့မလိုတော့ဘူးလေရက်ွက်ထဲမှာရှိတဲ့လူကသူတို့ဘယ်မှာနေလဲသိပြီးသားပဲအဲ့ဒီအုတ်ကြီးကိုသမောင်းထုတ်အုတ်ကြီးကိုရက်ွက်တဲ့ကနေဆွဲထုတ်အုတ်ကြီးရဲ့ဦးမီးရှို့အုတ်ကြီးကိုနှုတ်ထောက်ခိုင်းအုတ်ကြီးကိုနှုတ်ထွက်ခိုင်းအုတ်ကြီးခေါ်တဲ့အစည်းအဝေးတွေအားလုံးကိုမတက်ဘူးလို့အုတ်ကြီးအစည်းအဝေးခေါ်တဲ့လူတွေအားလုံးကိုလည်းဥပမိုင်းနယ်လိုက်ချိန်ညာနေချိန်ညာတဲ့အုတ်ကြီးကိုအေးအေးယူခဲနေထုနှီးမျိုးစုံနဲ့အုတ်ကြီးတော်လိုင်းရေးလောက်ရမယ်
ဒါကြောင့်ဒါလေးကိုဒီနေ့တင်ပြလိုက်ရပါတယ်အခုပြောဆိုလိုက်တဲ့အကြောင်းအရာများအားလုံးဒီလက်ရှိပြည်တွင်းမှာဖြစ်ပျက်နေတဲ့အရှိတရားများအမှန်တရားများကိုအခြေခံပြီးပြောဆိုခြင်းသာဖြစ်ပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဟိုကျွန်တော်ရဲ့ဒီ positive line page အဟောင်းမှာလည်းပုံနေရတင်မြဲတင်နေစေပဲကျွန်တော်လည်းတွေ့ပါတယ်ဒီလူတွေအားလုံးဟာကျွန်တော် Facebook ကိုလည်းပြည့်ပြည့်စုံစုံပြောထားပြီးသား Facebook ရဲ့လှုပ်ဆောင်မှုညံ့ဖျင်းနေသို့သာလည်းအရေးယူမှုညံ့ဖျင်းနေသို့သာဖြစ်ပါတယ်ကျွန်တော် Facebook ကိုလည်းထပ်ပြီးတော့ email တွေထပ်ပို့ထားပါတယ်တိုင်ကြားထားပြီးသားပါအော်ဒီချိန်မှာဟိုလူကိုအပြစ်တင်ဒီလူကိုအပြစ်တင်တို့ကအဲ့ဒါတွေပြောရမယ့်အချိန်မဟုတ်ဘူးတနိုင်ငံလုံးအတိုင်းအတာနဲ့အုတ်ကြီးတော်လှန်ရေးလုပ်ရမယ့်အချိန်ဖြစ်တယ်ဒါကိုဆိုလိုချင်တာအဲ့တော့ဟိုလူကိုလည်းညှို့ထိုးဒီလူကိုလည်းညှို့ထိုးပြီးတော့ပြောနေခြင်းဟာစစ်ကောင်စီရဲ့လူတွေပဲဖြစ်တယ်စစ်ကောင်စီရဲ့လူတွေဟာဒီနေရာမှာဒီလိုအချိန်မှာဝင်ရောက်ပြီးတောက်ရှက်မဲ့လူတွေပဲဖြစ်တယ်ဒီချိန်မှာအုတ်ကြီးတော်လန်ရေးကိုဝိုင်းဝန်းလှုပ်ဆောင်ဖို့လိုတယ်အုတ်ကြီးတော်လန်ရေးရှင်းမှသားလင်းအသိတို့လွတ်မြောက်မှာအခုကျွန်တော်ပြောသလိုအုတ်ကြီးမရှိတဲ့နိုင်ငံအစင်းမရှိတဲ့နိုင်ငံတကောင်စင်းမရှိတဲ့နိုင်ငံမှတ်ဖို့တင်မရှိတဲ့နိုင်ငံမျိုးစနစ်ကိုတည်ထောင်လို့ရမှာကျွန်တော်တို့ကိုဘယ်လူမှလာပြီးအမိတ်ပေးပိုင်ခွင့်အုတ်ချုပ်ပိုင်ခွင့် CEO ခွင့်ကျွန်တော်တို့ကသူတို့ကိုခေါ်ရမှာအဲ့တော့ Facebook ကိုတရားစွဲတဲ့ကိစ္စကဒါအများကြီးဇလန်းနေအများကြီးရှုပ်ပါတယ်ဒါတလောက်လွယ်တဲ့ကိစ္စမဟုတ်ပါဘူးနော်ဒါဥပဒေကြောင့်လောက်ဆိုတာပြင်ဆင်မှုတွေငွေကြေးကုန်ကြမှုတွေအများကြီးရှိပါတယ်ဒါပေမဲ့ဒါတွေကအချိန်လေးယူရပါတယ်ဒါသူတို့ဖြည့်ရှင်းတဲ့အချိန်လေးပေးရပါတယ် Facebook ကဒါအခုသူတို့ကအမှုဖွင့်လာတာသူတို့ဖြည့်ရှင်းနေတာဖြစ်တဲ့အတွက်ဒါပိုက်ဆိုင်မှုအငင်းပွားမှုတွေဘသူကအမှန်ဘသူကမှားဖြစ်တဲ့အတွက်ဘာမှမတတ်နိုင်ပါဘူးအဲ့တော့အဖြေရရှင်းရှင်းလေးပါအုတ်ကြီးဒေါ်လာရေလောက်ကိုလောက်ရမှာအဲ့တော့အုတ်ကြီးတွေကိုအပြက်ရှင်းမရမှာအုတ်ကြီးတွေကိုလက်ခံလို့မရဘူးအခုကအုတ်ကြီးအမိတ်နားထောင်ပြီးအစည်းအဝေးတက်နေတာအုတ်ကြီးအမိတ်နားထောင်ပြီးမဲသွားနိုင်နေတာအုတ်ကြီးပြောတဲ့မြတ်ကိုသွားနာခံနေတာအဲ့ဒီကနေပြီးတော့အုတ်ကြီးတွေကလူဘာဝနေတာအဲ့တော့အုတ်ကြီးတော်လန်ကြီးကိုလုံးမရမယ်အဲ့တော့အပြစ်ပြောတာတွေလုံးဝကျွန်တော်လက်မခံပါဘူးနော်ဒီချိန်မှာအပြစ်ပြောတာတွေအပြစ်ဝင်ရေးတဲ့လူအားလုံးကိုကျွန်တော်ကဘမ်းပါအကိုဘလောက်မှာဒါအပြစ်ပြောရမယ့်အချိန်မဟုတ်ဘူးပြည်သူကိုအပြစ်လာမပြောနဲ့ပြည်သူအမြဲတမ်းမှန်နေပြည်သူသည်အာဏာများရဲ့အရှင်သခင်ဖြစ်တယ်ပြည်သူကိုအပြစ်လာမပြောနဲ့ပြည်သူသည်အမြဲတမ်းမှန်တယ်ပြည်သူသည်အာဏာများရဲ့အရှင်သခင်ဖြစ်တယ်အဲ့တော့ပြည်သူကိုကိုကအရှင်သခင်ဖြစ်ကြောင်းမှန်မှန်ကန်ကန်လမ်းပြပေးနိုင်ရမယ်ပြည်သူကိုဒါလုတ်တဲ့နေလားလုတ်တဲ့မှန်မှန်ကန်ကန်ချပြပေးနိုင်ရမယ်အခုဆောင်းပါးတစ်ပုဒ်ကျွန်တော်ဖတ်ရတယ်အဲ့ဒီဆောင်းပါးကခစ်တင်မာတင်ယူဂျီတော်လန်ရေးတွေကြဆုံးလို့အခုလိုအုတ်ကြီးတွေလူဘာဝနေတာလေအဲ့ဒါမှန်ကန်တဲ့သုံးသပ်ချက်ပဲယူဂျီတွေတယောက်တစ်ပေါက်လုံနေကြတယ်လူကြီးယူဂျီတွေမညီမညွတ်ကြဘူးယူဂျီခေါင်းဆောင်တွေယူဂျီခေါင်းဆောင်တွေမညီညွတ်ကြဘူးယူဂျီခေါင်းဆောင်တွေတယောက်တစ်ပေါက်လုံကြတယ်အဲ့ဒီအချိန်မှာစုပေါင်းလုံဆောင်မှုဥဆောင်မှုမရှိတဲ့ခါကြတော့အဲ့တော့မြို့ပြတွေမှာယူဂျီဒေါ်လာရေးတွေကျဆုံးသွားတယ်ယူဂျီဒေါ်လာရေးကျဆုံးတော့အုတ်ကြီးတွေလူဘာဝလာတာပြည်သူမှာအပြစ်မရှိဘူးပြည်သူအမြဲမှန်တယ်ပြည်သူသည်အာဏာများရဲ့အရှင်သခင် The owner of the power ပြည်သူကအာဏာရှင်အာဏာများရဲ့အရှင်သခင်အစ်ပိုင်ရှင်အစ်အဲ့တော့ပြည်သူအမြဲမှန်တယ်ကိုကပြည်သူကိုလမ်းကြောင်းပေးရမယ်ပြည်သူကိုဥဆောင်ပေးရမယ်ပြည်သူကိုမှန်မှန်ကန်ကန်ပြောပြပေးရမှာတကယ်လို့ကိုမပြနိုင်ဘူးဆိုရင်ကိုပဲအပြစ်ပြောရမှာပြည်သူကအပြစ်ပြောလို့မရဘူးကိုအသုံးမချလို့ကိုဥဆောင်မလာညံ့နေလို့ကိုစီးရုံနာညံ့သေးလို့အဲ့တော့ကိုပဲအသုံးမချဘူးပြောရမှာပြည်သူကိုဘာမှအပြစ်ပြောစရာမလိုမျက်စောင်းတော်လာမထိုးနဲ့ပြည်သူကအမှန်ဒါကြောင့်ဦးပြည်သူကိုကလမ်းကြောင်းပေးမယ်အုတ်ကြီးတော်လန်ရေးလို့တော့အုတ်ကြီးတွေစကားနားမထောင်နဲ့အုတ်ကြီးတွေအစည်းအဝေးမတက်နဲ့အုတ်ကြီးတွေခေါ်ရင်လည်းမသွားနဲ့ဒါဆိုရင်တို့လာဖမ်းမယ်လာဖမ်းရင်အုတ်စုနဲ့ပြန်ချတို့မလုပ်ရဘူးဒါမျိုးလုတ်ကိုလုတ်ပြရမှာအဲ့တော့ဒါမျိုးလုတ်ကိုလုတ်ပြမှသာလင်ကျွန်တော်တို့ဒီမှန်ကန်တဲ့အဖြေကိုရမှာအဲ့တော့အဖြေရရှိရှင်လေး
ဖြစ်ရရှိရှင်လေအဲ့တော့ဘသူဘသူမှာအပြစ်ပြောနေတာမဟုတ်ဘူးပြောချင်တာကကျွန်တော်တို့ဒီရှိသမျှပေးထားချက်များအရာလူတိုင်းဒီအကောင်းဆုံးဆက်ဆောင်ပေးနေကြတာအဲ့တော့အပြစ်ပြောခြင်းလက်ညှိုးထိုးခြင်းဘာအဓိပ္ပာယ်မှမရှိဘူးဒီချိန်မှာဖြစ်လာသမျှအနေထားမှာသင်္ကန်းစာယူပြီးအကောင်းဆုံးတုတ်ပြန်ရမှာအဲ့ဒီအကောင်းဆုံးတုတ်ပြန်မှုဒီပြည်သူတွေကိုသတင်းစကားမှန်မှန်ကန်ကန်ပေးလဲအုပ်ကြီးတွေစကားနားမထောင်နဲ့အုပ်ကြီးတော်လှန်ရေးလုပ်ဒါဆိုရင်ဒါမှန်ကန်တဲ့သတင်းစကားဖြစ်သွားပြီအဲ့တော့ပြည်သူကသူလုံးချရာရှိတာလုပ်ပါလိမ့်မယ်ဒါကြောင့်အုတ်ကြီးတွေကိုပြန်တော်လာမှာတော့အဲ့ဒါဒီအလွန်အမတန်ရေးကြီးအုတ်ကြီးတွေနဲ့ပူပေါင်းဆောင်ရွက်ခြင်းမလုပ်နဲ့အုတ်ကြီးတွေနဲ့ပလူပလဲမလုပ်နဲ့အုတ်ကြီးတွေနဲ့အဆက်ဆံမလုပ်နဲ့အုတ်ကြီးတွေနဲ့သွားပြီးတော့ဖားဖားရမနေနဲ့အဲ့တော့ဓာမျိုးတွေအားလုံးလုံဆောင်ရမယ့်အချိန်ကြာပြီဒုတိယမဟုတ်ရင်တော့ကိုဒီတခင်အဘွားကနေဂျုံဘွားဖြစ်သွားမှာအခုပဲသူတို့ကျုံဖမ်းသူလို့ဖမ်းနေပြီမင်းညားကကျွန်တော်တင်နေကြိုက်ထူမှတင်နေရက်ွက်ထဲမှာညသကောင်ကြီးဝင်ဖမ်းတာလေညဘက်လာရင်တော်လိုင်းတက်ဖွဲ့တွေကအေးယူမှာဆိုတဲ့ညဘက်ကြီးရက်ွက်ထဲမှာဟိုအေးရနှစ်ယောက်ဒီအေးရနှစ်ယောက်လိုက်ဖမ်းပြီးတတ်တဲ့အကုန်ဖမ်းခေါ်သွားပြီငိန်ခံရင်ဓာတ်တဲ့ဆိုမှာဒါပေမဲ့အဲ့ဒီလူတွေအားလုံးကိုလေအကုန်လုံးရှေ့တန်းကိုပို့ပြီးအသေးခံခိုင်းမှာအဲ့တော့အပြေရရှိရှင်လေဒီသူကိုနိမ့်မှန်လမ်းမှန်နဲ့ပြောပြဖို့ပဲလိုတာအဲ့တော့သူ့ဘက်ကတော့လုံးပါပဲလीကိုကလည်းပြန်လုံးသွားမှာပဲလीဒါဆိုရင်ဦးတော်လှန်နေတဲ့ပြည်သူတွေကြဆုံးနေတာပဲလीတော်လှန်နေတဲ့ပြည်သူတွေအိမ်တွေမီးရှို့ခံနေရတာပဲလीကနီကုံမီကောလင်းကုံမီရခိုင်မှာရှိတဲ့မင်းများကုံမီသူတို့ဘုံကျင်းနေတာအခုပဲပို့အိုမှာရှိတဲ့မြို့လဲစီဆိုင်လဲကုံမီဒါပို့ခေါင်းဆောင်ကိုတိုင်းပြောထားတာအဲ့တော့သူတို့ဘက်ကပြန်လုံးမယ်အမှန်ပဲလीတာဒါတော်လန်ရေးလုံနေတာအဲ့တော့ဒီနေရာကိုပိုင်ရှင်အစ်စ်ကိုပြန်ယူရမှာဖြစ်တဲ့အတွက်တစ်ဖက်ကဖြက်စီးနေတဲ့လူတွေဖြက်စီးနေတာဖြစ်တဲ့အတွက်ဘာနဲ့အလားတန်တူလဲဆိုတော့ဘာလေးချင်းမှုမှလည်းမလုပ်ချင်ဘူးဘာမှလည်းချွေးမထွက်ပဲနဲ့မာရသွန်ပြေးပွဲမှာဝင်ပြိုင်ပြီးပထမဆုံးရကျင်လို့ဘယ်ဖြစ်မလဲဘာမှလေးချင်းမှုလည်းမရှိဘာမှကြိုတင်ပြင်ဆင်မှုလည်းမရှိပဲနဲ့မီတာတရာပြေးပွဲမှာဝင်ပြီးတော့ထိတ်ဆုံးကပန်းဝင်ကျင်လို့ဘယ်ရမလဲဘယ်ကိစ္စရမစို့ဆာမွေးအောင်ဖို့အစားစားကြရတယ်အချိန်ပေးရတယ်ကျူရှင်နေတက်ရတယ်သင်တန်းနေတက်ရတယ်ကျောင်းစာတွေမှတ်ရတယ်အချိန်တွေပြတ်တယ်ဘဝမှာဝင်ငွေရဖို့အတွက်အလုပ်ချိန်တွေနဲ့ပေးဆက်ရတာသူများပြောခြင်းပါနေတဲ့အချိန်မှာကိုယ်ကအလုပ်လုပ်နေရတယ်သူများအိတ်နေတဲ့အိတ်ကောင်းခြင်းအိတ်နေတဲ့အချိန်မှာမနေ့၄နိုင်၅နိုင်ထားရတယ်သူများအိမ်မှာဇိမ်နဲ့ TV ကြည့်နေတဲ့အချိန်လန်တလာနေတဲ့အချိန်မှာကိုကအလုံးကကန်းခွင်ထဲမှာအလုပ်တွေလုပ်နေရတယ်။အရာရာတိုင်းဟာအလဲကားရတာတခုမှမရှိဘူး။မိုးဘော်ကမိုးနဲ့မင်းကြီးကဆူတောင်းတိုင်းတာပြစ်ချပေးမယ်ဆိုရင်အာနာရှင်တွေသေသွားတာကြပါ။ကျွန်တော်တို့ငငယ်တွေကဥနေဝင်းကြီးကိုချိန်ဆကြတာ။ဥနေဝင်းကြီးကိုမေတ္တာပို့ကြတာ။ဟာဥနေဝင်းကြီးရှိနေသေးလို့ဥနေဝင်းကြီးရှိနေလို့တန်းရွှေကလှုပ်လို့မရဘူးဥနေဝင်းပြောနေတာပဲဥနေဝင်းသေသွားတယ်ဟာတန်းရွှေလေဟာတန်းရွှေကြီးရှိနေသေးလို့တန်းရွှေကြီးရှိနေလေလို့တိမ့်စိန်လှုပ်လို့မရဘူးပြောတယ်တိမ့်စိန်ကရှိနေသေးပဲလှုပ်နေသေးပဲအခုတန်းရွှေကြီးရှိနေသေးလို့စာဖတ်ကြည့်သူရှိနေသေးလို့ချိန်ဆကြတယ်ချိန်ဆကြတယ်မင်းအောင်လိုင်ကရနေသေးပဲဒီလိုဆူတောင်းတိုင်းတာမိုးဘော်ကမိုးနဲ့မင်းကြီးကအေးယူပေးကြခြင်းစရန်ဆိုရင်ကဘာပေါ်မှာအာနာရှင်စနစ်ဖြစ်လာစရာအကြောင်းမရှိဘူးဒီနေ့ဆူတောင်းစားဇာတန်းလာဒီလိုပฏิပခတွေဖြည့်ရှင်းရကြိုးမှန်ရတယ်ဆိုရင်က
ကဘာပေါ်မှာပါလက်ဆိုင်ကိစ္စဂါဇာနဲ့ကိစ္စနဲ့ပတ်သက်ပြီးဂဒီနဲ့ခြီးတဲ့ဘီလီယံနဲ့ခြီးတဲ့အစ္စလမ်ဘာသာဝင်တွေစုတောင်းနေတာအစ္စရေမကြဆုံးဘူးပါလက်ဆိုင်လည်းမလွတ်မြောက်သွားဘူးကဘာပေါ်မှာမတရားအတိုင်းကျင့်နေတဲ့ပူတင်ကြီးကိုရုရှားပြည်သူတွေကယူကရိန်းပြည်သူတွေကဥရောပပြည်သူတွေကချိန်ဆနေကြတာပူတင်ကြီးကပန်းပန်လျက်ပဲမနေ့ကဆိုရင်ပူတင်ကြီးကရုပ်ောက်ပဲမှာ 88.8 ကနုနဲ့နိုင်နေစုပြီးတော့ထပြီးတော့တရားဝင်ကြွေးကြော်နေစေပဲဟိုလူဖြစ်ရင်ဟိုလူကတာဝန်ယူမလားဒီလူဖြစ်ရင်ဘသူကတာဝန်အဲ့ဒါတွေအားလုံးဒီပြည်သူအားလုံးကသိပြီးသားဒါစစ်အာဏာရှင်ရဲ့တွေးထိုးနေတဲ့စကားများတာဖြစ်တယ်ပြောချင်တာဟာကိစ္စရဲ့အတိုင်းမှာပေးဆက်မှုရှိတယ်ကိစ္စရဲ့အတိုင်းမှာလေ့ကျင့်မှုရှိတယ် investment တွေရှိတယ်နောက်ဆုံးထီမထိုးပဲနဲ့ထီပေါက်เสียအကြောင်းမရှိဘူးအ ਨੇ စလို့ထီလက်မှတ်တစ်စောင်တော့ထိုးကိုထိုးရမှာဒါတောင်ကန်ဝဲတာလူတသန်းမှာလူပေါင်းသန်းတရာမှာမှတယောက်ပေါက်နိုင်တဲ့အခွင့်ရေးတောင်ထီလက်မှတ်လေတော့ရှိအောင်မှာဒါတောင်ထီလက်မှတ်ပျောက်တာလို့ထီလိန်ခံရတာလို့ရှိနိုင်သေးတယ်ပြောချင်တာကလွတ်မြောက်ခြင်းလေဆိုရင်အလကားတစ်ခုမှမရဘူးကိုလွတ်မြောက်ဖို့အတွက်ကိုကိုတိုင်ပေးဆက်မှုတွေရင်းနှီးမှုတွေပြင်ဆင်ထားရမှာအလဲကားတစ်ခုမှမရဘူးယနေ့ရခိုင်လွမြောက်ဖို့များနေပြီစစ်တွေကိုရတော့မယ်ရခိုင်ပြည်သူတွေအဆက်ပေါင်းမြောက်များစွာအိုးအိမ်ပေါင်းမြောက်များစွာပြက်စီးခံလိုက်ရပြီဒီနေ့စကိုင်းလွမြောက်ဖို့စူးစမ်းနေတဲ့စကိုင်းမှာပြဿနာပေါင်း16,000နဲ့အိုးအိမ်တွေပြက်စီးခံရအကျချင်းချင်းလဲသဘောထားဒီကိုဂျားတွေကသူ့ဝင်ထိုးတဲ့လူအလူဟိုဘာဟိုဖိုရန်ဖြစ်မြောက်ရေးဒီဖိုရန်ဖြစ်မြောက်ရေးနဲ့ပြည်တွင်းကနိုင်ငံရေးသမားကိုကိုကြီးပါတီရလူတွေကဝင်ပြီးခလောက်ဆန်အဲ့ဒီကနေပြဿနာပေါင်း16,000ဒါပေမဲ့သူတို့ပေးဆက်နေရတာပဲလွမြောက်နေတာပဲဒီနေ့ကင်းဒီလွမြောက်ဖို့အတွက်ကင်းဒီရွာတွေကုန်ပြီအကုန်လုံးမီးရှို့ခံတာဟာဒီနေ့အေးချင်းလွမြောက်ဖို့အတွက်ချင်းရွာတွေကုန်ပြီအဲ့တော့ဘယ်သူကတာဝန်ယူမလားဆိုဘယ်သူမှတာဝန်မယူကိုယ့်ကိုယ်တာဝန်ယူရမှာကိုလွမြောက်ဖို့အတွက်ကိုတာဝန်ယူရမှာကိုလွမြောက်ဖို့အတွက်ကိုယ့်အကူလုပ်ရမှာဒါပေမဲ့ကိုကနီးမှန်လမ်းမှန်နဲ့အုပ်စုနဲ့ရွာသားတွေကိုရက်ွက်သူရက်ွက်သားတွေညီရင်ဒီအုပ်ကြီးတွေအုပ်ကြီးစကားနားထောင်ရင်အုပ်ကြီးကလူပါဝါမှာပဲအုပ်ကြီးကဘာကြောင့်လူပါဝါနဲ့စစ်တပ်ကိုခေါ်လာပြီးဖမ်းမယ်စီမယ်အဖမ်းမခံဘူးပြန်ချမယ်ဒီတနည်းနဲ့ပဲရှိတယ်အုပ်ကြီးတွေကိုတော်လှန်ရေးလုံမရမှာအုပ်ကြီးတွေကိုကျွန်တော်တို့တော်လှန်မှရမှာအန်ယူဂျီလာမကယ်နိုင်ဘူးဒါအပြတ်သားဆုံးကျွန်တော်ပြောနေတာအန်ယူဂျီလာမကယ်နိုင်ဘူးသူတော်သူ့ဟာသူ့ဘဝနဲ့သူအနိုင်နိုင်အေးလာမကယ်နိုင်ဘူး KIA လာမကယ်နိုင်ဘူး KNU လာမကယ်နိုင်ဘူးဘယ်သူမှလာမကယ်နိုင်ဘူးအမေရိကန်လည်းလာမကယ်နိုင်ဘူးကိုဘဝကိုရက်ွက်ကိုယ့်ကိုယ်ကယ်မရမှာ KIA လည်းသူ့ဒုက္ခနဲ့သူလိုင်းစာကိုတင်ထားတဲ့ဒီတက်တွေတော့သူမနေတိုင်နေရတာအေးလည်းသူဒုက္ခနဲ့သူဦးစစ်တွေကိုရဖို့သူမနေတိုင်ရအောင်မှာအခုဆိုရင်သူရသစ်တောင်ကိုရသွားပြီဘူးတီတောင်တို့မောင်တော်တို့သူတိုက်ရအောင်မှာစစ်တွေကိုရဖို့ဦးသူတို့ပြောတဲ့အန်ကိုတိုက်ရအောင်မှာစစ်ဌာနချုပ်ကြီးရှိနေတယ်ထိုးလို့ KNU သူလာမကယ်နိုင်ဘူးသူ့စီကိုရောက်လာမှသာလင် तू ကကူညီပေးနိုင်မလား तू ကကိုယ်လာမကယ်နိုင်ဘူးသူတို့တော့ကလည်းကိုယ်ကတော့မကယ်ပေးခဲ့ဘူးသူတို့တော့ဖန်တီးရတာKNU တော့သူဖန်တီးတာကင်းရင်ဒီကချင်နေတော့သူဖန်တီးတာအေးအေးဘုံကြောက်ထုံးမြနေလူဆယ်ယောက်ပေါ်ကနေလူစားစုထားတာသူတို့လည်းသူတို့ဖန်တီးတာစကိုင်းအဖွဲ့တွေလည်းသူတို့ဖန်တီးတာဟိုအဖွဲ့ဒီအဖွဲ့သူတို့လည်းပေးဆက်ထားတဲ့ရွာလိုက်ပေးဆက်ရတဲ့မီးရှို့ခိုင်းရတယ်ကင်းရင်ဒီသူတို့ဖန်တီးတာအဲ့တော့ရန်ကုန်သားတွေမန္တလေးသားတွေအေးရပြီးကောက်ကိုဖန်တီးရမှာဘယ်သူမှသူတို့လာမကယ်နိုင်ဘူးဘာဖြစ်လို့လဲအားလုံးဒီကိုဒုက္ခနဲ့ကိုပေးထားချက်နဲ့ကိုဟိုလူလာကယ်မယ်ဒီလူလာကယ်ပြောမနေနဲ့ဘယ်သူမှမလာဘူးမလာနိုင်သေးဘူးသူတို့လာခဲ့ပြီမင်းသူတို့အားလုံးလွမြောက်သွားပြီသူတို့မှလည်းအလုံးလောက်ရှိပြီအဲ့ဒီအချိန်ကျရင်တော့သူတို့လာခဲ့ပြီမင်းအခုအချိန်မှာသူတို့ကိုယ်တိုင်လည်းသူတို့အနိုင်နိုင်မယ်သူတို့လည်းသူတို့ကသူတို့ထိတ်တန့်ရင်ဆိုင်နေရတယ်သူတို့အဲ့လိုရင်ဆိုင်ရတဲ့အတွက်အလကားမရဘူးဘိုးဘော်ကမိုးနဲ့မင်းကြီးကသူတို့ရော့အုံဖွာ AA နိုင်စီအုံဖွာ KIA နိုင်စီအုံဖွာ KNU နိုင်စီလုတ်ပေးနေတာမဟုတ်ဘူးသူတို့ပေးဆက်နေရတာအများကြီးပဲထုံးကြီးလည်းကောင်းမယ်ကိုတွေလည်းအုတ်ကြီးကိုတော်လန်ရေးလို့ရင်ကိုတွေလည်းပေးဆက်ရမယ်အဲ့ဒါကိုလောပြင်ဆင်ထားရမယ်ဘူနေမြဲကြားနေမြဲကိုယ့်အိမ်မှာကိုနေပြီးစီးစိမ်တောက်ပြီးကော်ဖီတောက်ပြီး
ဘီယာတောက်ပြီးတော့အုတ်ကြီးကိုတော်လှန်လို့ဘယ်ရမလဲဒါရှိရှင်းလေးပဲအဲ့တော့ငိန်ခံမလားကြုံခံမလားတခင်ဖြစ်အောင်လုပ်မလားဆိုတာဒါအားလုံးပြည်သူရဲ့ဆုံးဖြတ်ချက်ပဲပြောချင်တာဟာအရာရာတိုင်းမှာအလဲကားရတာတခုမှမရှိဘူးလောကကြီးမှာလက်ကားရတာတခုမှမရှိဘူးအဲ့တော့ကိုယ်ဒီအားလုံးမှန်မှန်ကန်ကန်နဲ့လှုပ်ဆောင်ဖို့ပဲလိုတယ်ဒီအုတ်ကြီးတွေဟာအာနာရှင်စနစ်ရဲ့အဓိကထောက်တိုင်တွေဖြစ်တယ်ဆိုတာအခုဒီနေ့ကိစ္စမှာလောက်မြန်ဝါတထင်တွေ့နေရပြီ။ကိုယ့်ရဲ့အသက်ကိုယူမှာ။ကိုယ့်ကိုကျုံအဖြစ်ဇက်သွင်းမှာ။အဲ့တော့ရရင်ရမရရင်ချပဲ။ဒါပေမဲ့ပြည်သူအမြဲမှန်တယ်။ပြည်သူရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ကအမြဲထောက်ခံတယ်အဲ့တော့ပြည်သူပဲဆုံးဖြတ်ရမယ်။ကံကံရှင်ဖြစ်တဲ့ရက်ွက်သူရက်ွက်သားတွေနိုင်ငံသူနိုင်ငံသားတွေပဲဆုံးဖြတ်ရမှာ။ပြည်သူအမြင်မှန်တယ်။ဒါလေးကိုသိကြအောင်ထပ်ပြီးရှင်းပြလိုက်ရတာပါ။ရန်သူကတော့သူ့လုံသူလုံးမှာပဲ။ကျွန်တော်ပေးဆိုပဲကြည့်။တို့ကတော့တို့လုံတို့လုံးမှာပဲ။ဒီ Facebook ကမတားမချင်းသူကတော့လုံနေမှာပဲ။အဲ့ဒါကိုကျွန်တော်တို့ကဘာမှငင်ခံနေကြမလားကြောင်းမရှိငုတ်ခံနေကြပြီကျွန်တော်လှုပ်เสียရရှိတာလှုပ်မယ်ပြန်တိုက်เสียရရှိတာတိုက်မယ်ကျွန်တော်ဆိုကျွန်တော် page အစ်စ်ထောင်ပြီးချက်ချင်းသူတို့ပြန်တိုက်တာပဲအဓိကကဒီ page တွေကိုပြည်သူအကြီးမှသိတာပြည်သူကကျွန်တော်မဟုတ်မှန်းသိအောင်ကျွန်တော်ကပြန်ပြီးတော့နေသူတို့ကပြန်လဲကြီးညာမဒီတနည်းပဲရှိတယ်ဘာလို့ဆိုတော့ under out of our control ပဲကိုယ့်ရဲ့ကိုယ့်ဘက် control လုပ်လို့မရတော့တာဟို Facebook တင်ရတော့ control လုပ်လို့မရဘူးဖြစ်နေတယ်ဒါနီးပညာရဲ့အားနည်းချက်ပဲအဲ့တော့အဲ့ဒါကိုငုတ်ခံနေเสียဘာမှဟိုစိတ်တက်ကြနေစရာအကြောင်းမရှိဘူးဆိုပြောချင်တာကပြတ်တိုက်ရမှာပဲအဲ့တော့ကိုလွတ်မြောက်ဖို့အတွက်ကိုတိုက်မှရမှာကိုမတိုက်ဘူးဆိုရင်ပူတင်ကိုပဲကြည့်ပူတင်မနေ့မတရားအာဏာယူသွားတာဘယ်ကမ္ဘာနိုင်ငံမှာဘာမှမလုပ်ပေးနိုင်ဘူးရုရှားပြည်သူတွေပြန်မလုပ်မချင်းပူတင်ဒီယာသပန်ရုရှားနိုင်ငံမှာအုပ်ချုပ်တော့မှာစလင်းမအတန်းချက်ဆက်နဲ့လိုက်အောင်နေတဲ့အုတ်ကြီးမိုက်ကင်ပြီးကိုကိုလေးခွေကြသွားတယ်။အဲ့တော့အုတ်ကြီးတော်လန်ကြီးလုတ်ဖို့အချိန်ကြပြီ။အဲ့တော့အားလုံးမင်္ဂလာပါ။ယေရှုအများကြီးတင်ပါတယ်။ယေရှုအများကြီးတင်ပါတယ်။ဆွေနီးပွဲတွေငင်းငင်းကြီးတွေကနောက်မှာလောလောဆယ်ကိုလူစစ်ထဲရောက်ပြီးသိမှာ။ပစ်တာထရူပါအမတန်ခါတိတဲ့အမှန်တရားတွေပါပစ်တာထရူပါအားလုံးမင်္ဂလာပါယေရှုအများကြီးတင်ပါတယ်အဲ့တော့ကျွန်တော်ရဲ့ positive hlaing win page အဟောင်းကကျွန်တော်လုံးဝမသုံးပါဘူးကျွန်တော်ကိုယ်တိုင် control လေးလုပ်လို့မရပါဘူးဖက်ခံထားရပါတယ် Facebook တင်းကိုလည်းတရားဝင်တိုင်ကြားထားပြီးသားပါ Facebook တင်းကလည်းဘာတွေတူးဝင်နေလဲကျွန်တော်လည်းမပြောတတ်ဘူးFacebook တင်းကိုအဲ့ဒီ page ကိုယာယီဖြတ်သိမ်းဖို့ယာယီ lockdown လုပ်ထားဖို့ယာယီအကန့်ပိတ်ဆို့ထားဖို့ကျွန်တော်ကိုယ်တိုင်တရားဝင်အကြောင်းကြားထားပြီးသား request လုပ်ထားပြီးသားပါ Facebook တင်းကဘာတွေလုပ်နေလဲကျွန်တော်လည်းမသိပါဘူးဒါကျွန်တော်လည်းလမ်းလမ်းမမိပါဘူးအဲ့တော့ကျွန်တော်ဓာတ်ပုံနဲ့ကျွန်တော် positive hlaing win page အသစ်တင်ထားပါတယ်ကျွန်တော်နှစ်နာရီတခါကျွန်တော် live လေးပြောပြီးတင်ပေးနေပါတယ်အားလုံးမင်္ဂလာပါ ယေရှုအများကြီးတင်ပါတယ်ပြည်သူများရဲ့အဆုံးဖြတ်ကိုပဲခံပါတယ်ကျွန်တော်ပြောပြီးသားပါကျွန်တော်ဒီမြန်မာနိုင်ငံမှာအညံ့ဆုံးလူတန်းစားပါနော်ပြည်သူကကျွန်တော်နဲ့သိပါတယ်ကျွန်တော်နဲ့တတ်ပါတယ်ပြည်သူဆုံးဖြတ်ချက်သမျှမှန်ကန်ပါတယ်ပြည်သူရဲ့အဆုံးဖြတ်သားကြီးအတီးပါပြည်သူသည် the owner of the power ပါပါများရဲ့အရှင်သခင်ပါပိုင်ရှင်အစ်စ်ပါအဲ့တော့ပြည်သူကပဲဆုံးဖြတ်ကြပါလက်ရှိလည်းပြည်သူတွေပဲထိခိုက်နာကျင်နေရတာပါအဲ့တော့မှန်မှန်ကန်ကန်ပြည်သူတွေဆုံးဖြတ်မှာပါအပြေဝါလည်းယုံကြည်ပါတယ်သက်ဆိုင်ရာ NUG အစိုးရသက်ဆိုင်ရာတော်လိုင်းရဲ့အဖွဲ့အစည်းများဒိုင်းသားအဖွဲ့အစည်းများလည်းပံ့ပိုးကူညီဖို့အစဉ်အသင်းစောင့်နေကြတာပါအားလုံးမင်္ဂလာပါယေရှုများကြီးတင်ပါတယ်ယေရှုများကြီးတင်ပါတယ်